သာသနာတော်နှစ်2563နှစ်ကောဇာတက္ကရာ1381ခုနှစ်ဝါဆိုလာဇန်9ရက်ခရစ်နှစ်က10ရက်9လ2019ခုနှစ်နေ့ဗုဒ္ဓဟူးနေ့နနက်8နာရီအချိန်စင်ကာပူနိုင်ငံစင်ညွန့်ကျွန်းမှာခြေတော်ရှင်မာသီဆရာတော်ဘုရားရဲ့ဥပနိဒေယအတိုင်း10ကြိမ်မြောက်ဝင်လက်ကျင်းပသောဝိပဿနာလုပ်ပေးတရားစခန်းမွဲ9ရက်ဤ9ရက်မြောက်တဲ့နေ့မနေ့မှာဟောကြားအပ်သောဝိပဿနာအကြောင်းတည်ကောင်းစရာတတိယအပိုင်းတရားတော်မနေ့ကဝိပဿနာနဲ့ပတ်သက်လို့ပထမပိုင်းဒုတိယပိုင်းသဘောတရားလေးတွေများဒီနေ့ရှုမှတ်တဲ့အပိုင်းကိုသွားတာပေါ့မနေ့ကဆရာတော်ပြောသလိုပဲတို့ဒီမှာအထုတ်တဲ့အခါမှာအထုတ်တဲ့ယောဂီကယုံကြည်မှုရှိရတယ်ပုံမှန်တရားမှာတော့ယုံကြည်မှုတရားတရားဆိုတာဘုရားတရားတန်ခါကံကံရဲ့အကျိုးယုံကြည်တာပေါ့ဒီမှာဝိပဿနာယောဂီကြတော့ယုံကြည်မှုဆိုတာဘာကိုယုံရမှာလဲဆိုတော့နံပါတ်1ရှုနည်းမှန်ကိုယုံကြည်ရမယ်ဘာကိုယုံကြည်ရမလဲရှုနည်းမှန်ကိုဘာဖြစ်လို့လဲဆိုတော့ကိုမယုံကြည်တဲ့နိလန်းနဲ့အားထုတ်ရင်တရားရပါမလားမရပါဘူးလူစိုးတကိုးတွေထူပြောတဲ့တောအုပ်ထဲမှာအမတန်တမိုးရှိတဲ့ဉာဏ်နာတွေကိုပွေပိုက်ပြီးခီးသွားတယ်လို့ဖြစ်တလန်းလောက်လှမ်းလိုက်ငါလာတိုက်တော့မလားမသိဘူးနည်းနည်းလေးခီးသွားလိုက်ဒါလူတော်မနဲ့တူတယ်ဆိုတော့ခီးရတွင်มาတော့မလားအဲ့လိုပဲဟာတနေ့လာလဲဖောင်းနေပိန်နေထိုင်နေထိတယ်ဒီနေ့လာလဲနားရဲကျင်းနေကြိုက်တာခဲ့တဲ့တရားရမှရပါမလားမသိဘူးဆိုရင်ရတာမှဘယ်နည်းပဲရလဲ9ရက်ဒီနေ့ဘယ်နည်းဖြစ်သွားလဲဖြေရမြန်းတယ်လို့တွက်ထားတာဟုတ်9ရက်ရှိသွားပြီဆိုတော့ဒီနေ့ဒီကိုပဲဝိသိကိစ္စယုံမတန်တရားဖြစ်နေနောက်ထပ်4ရက်ကအားထုတ်ရတာတိတ်ထီရောက်မှုပါလေမရှိတော့ဘူးအစာပိုင်းနဲ့လည်းပြောတော့ပြောမလို့ပါပဲဒါပေမဲ့ဒီမှာအဟောင်းနဲ့တကဟိုတဝက်လောက်ဆိုတော့အဟောင်းတွေကတော့ပြဿနာမရှိပါလေဟို9နှစ်လောက်ဇက်တိုက်လာအားထုတ်ကြယုံကြည်ပြီးသားပဲအခုမှလာအားထုတ်တဲ့ယောဂီကြတော့ဝိပဿနာတရားအားထုတ်တဲ့အခါမှာဘယ်နည်းလဲနဲ့အားထုတ်ရင်ကောင်းမလဲအဲ့ဒါကလည်းအားထုတ်တဲ့သူတိုင်းမှာအထိုက်လျောက်ပေါ့နော်တီလဲသိကျင်ကြတယ်ဟိုဆုံးလည်းမဆုံးဖြတ်နိုင်ကြဘူးဒီလိုဖြစ်ကဲထားပါတော့တချို့ရိပ်သာတွေကြတော့ကျက်တဲ့နည်းနဲ့အားထုတ်ရဲ့ငါတို့ကနီလန်းမဆွဲဘူးဘယ်နည်းနဲ့ဖြစ်ဖြစ်အားထုတ်လို့ရတယ်ဆိုပြီးဖိတ်ခေါ်တဲ့ရိပ်သာတွေမရှိဘူးလားကောင်းတာပဲသူကလည်းဆိုတော့ကောင်းတယ်ဒါပေမဲ့ကောင်းပြီးထီအောင်မှုရှိဖို့တော့အရေးကြီးဟုတ်တယ်မဟုတ်လားဖះမမဟုတ်လို့ရှင်ဘယ်သူပဲဖြစ်ဖြစ်နီလန်းအကုန်လုံးကိုကျွမ်းကျင်တယ်ဆိုတာဗာလဲဖြစ်နိုင်မဖြစ်နိုင်တော့ဘယ်နည်းနဲ့ဖြစ်အားထုတ်ဆိုတော့ဟိုတမန်ငါရှံငံ9ရက်လောက်ကတော့ဘာမှမဖြစ်ဘူးပေါ့တကယ်ရေရှည်အားထုတ်လာပြီဆိုလို့ရှိရင်ဥပမာတဲနည်းနဲ့အားထုတ်တယ်အဲ့လိုအားထုတ်တဲ့အခါမှာအထိုက်လျောက်အခက်ခဲလေးရှိလာနိုင်တယ်လမ်းခွဲလေးတွေပါလေရှိလာနိုင်တယ်ဘာဖြစ်လို့လဲတဲနည်းနဲ့ခဏပြောလို့ရှုတာတမထပဲရှိသေးတယ်ဝိပဿနာမဟုတ်သေးတချို့ကလည်းဝိသုဒ္ဓိမမှာဝင်လင်ထွက်လေကိုသိမ်မွေးအောင်ရှုရမယ်လို့ပြောတယ်တဲနည်းကတခါတည်းနှက်တွေရောသတိတွေရောထွက်အောင်ရှုတယ်ဘယ်လိုလုပ်မှန်ပါလဲဒီလိုပြောတာလည်းရှိတယ်ဝိပဿနာမှာဟုတ်ပြီနော်ဝင်လေထွက်လေကိုဘာဖြစ်တာလဲတိမ်မွေးအောင်ရှုရမယ်အသေးနည်းမှာစပြီးတော့ရှုကျွဲလုပ်တာဝိပဿနာမဟုတ်သေးဘူးအဲတမထနယ်ပဲရှိသေးတယ်အဲတမထနယ်မှာတမာရီရလာတဲ့အခါကျမှဝေဒနာနဲ့ပညာနဲ့ပါလေဘောင်ချိန်ခဏပြောလို့အဲကြမှာဝိပဿနာကိုပြောင်းတာကဲထားပါတော့ပြောချင်တာတဲနည်းနဲ့အာထုတ်ဆွလွန်နည်းနဲ့အာထုတ်မာစီနည်းနဲ့ပဲအာထုတ်မိုးကုတ်နည်းနဲ့ပဲအာထုတ်မှန်ဖို့ပဲရည်ကြည့်တယ်ဟုတ်တယ်မို့လားမှန်မှန်ကတော့မဂ်ကင်၈ပါးနဲ့ဗာပြတာလေတိုင်းတာပေါ့အဲ့တော့နီလန်းတော့မစွဲပါဘူးသို့တော်လည်းအများနဲ့ဆိုတော့တစ်ခုတည်းသောနီလန်းနဲ့ပြမှာပဲအဆင်ပြေမယ်တဲနီးနဲ့ကဟိုနည်းနည်းရှူတာတက်ရှူတာကျန်းတယ်ဆိုပါတော့အခုဘယ်သူပဲဖြစ်ကဲကြိုက်တဲ့နီးနဲ့အားထုတ်လို့ဦးဇင်းအခုပြောလိုက်ပြီဒီဘက်ကပုဂ္ဂိုလ်ကမာစီနီးနဲ့ဒါလေးဝင်လေထွက်လေလေးမှိန်းနေမှာပေါ့ဝင်လေဟလာဖောင်းနေပိန်နေဘေးကနေပေါ့ရှူချက်ဘာဖြစ်တာလဲမသိဘူးဆို
သူတော်လို့စိတ်တွေကပြန်လှည့်ပြီးတမာရီရပါမလားမရနိုင်ဘူးဘာကြောင့်လဲဆိုတော့တုံးနဲ့တူဘာဖြစ်တာလဲဇယိုက်ချင်းလည်းမတူနိုင်ဘူးဒါတိုင်းဥစ္စာတော့ဘုရားကြီးကြတော့ဦးဇင်းတို့ခမရသလောက်ဆိုလို့ချင်းဟိုနည်းနည်းစိတ်ကြမ်းကိုချမ်းကြီးဖြစ်ပုံများနော်ဟိုဥပရိယုတ်ကြီးကလည်းဘာပဲဖြစ်ဖြစ်လုံးမယ်ဆိုတဲ့ရုပ်တို့ရုပ်တွေနဲ့တော့တခြားစီပဲဟုတ်တယ်မဆရာကြီးရုပ်ကသူမှန်တဲ့ထင်ရင်တခါတည်းပြက်ပြက်တတ်တတ်နောက်မဆုတ်ဘဲနဲ့ဟိုတခါတည်းရေဆုံးအကုန်လိုက်လမ်းဆုံးအထိကိုတောက်လျှောက်လုံးမဲ့ယုံမျိုးကြီးအဲ့တော့ပြောချင်တာကဆရာတော်ကြီးကတင်တင်မုံမေဆိုရင်ရှုကံမထင်ရှားတော့ဘူးနဲ့တူပါတယ်အဲ့တော့ဘာဖြစ်လဲတော့သူရှုမဲ့ပြင်းပြင်းရှုမယ်ပြင်းပြင်းရှုလို့ထင်ရှားတော့ဘာဖြစ်တာလဲအဲ့ရှုချက်တကယ်တမ်းဟိုအချက်ကြကြလေးပုံမှန်လေးမိသွားရင်တော်တော်အဆင်ပြေတယ်ဟုတ်ပြီနော်ရှုလိုက်တာနဲ့တိတာနဲ့ရှုတာနဲ့တိတာနဲ့အတန်ကလည်းကြားနေတယ်အရှုကံထင်ရှားရင်မှတ်တာပို့အားရတယ်မို့လားအရှုကံမထင်ရှားရင်မှတ်တာအားပါလေအဲ့ဒီသဘောပဲတောင်းတော့မတူဘူးမာဇီနီနဲ့အများတန်းအားထုတ်နေပြန်တခါလေရမ်းအိတ်ချင်တဲ့ခါကျအိတ်ချင်တဲ့ဆိုမှတ်လို့ရလားအများတော့ဘယ်လိုဖြစ်ပါအများတော့ဘုန်းကြီးကသတိပေးရတာပေါ့ဗျာဟုတ်တယ်မဟုတ်လားသတိထားခေါင်းလေးမှတ်တာအခုမှ10မိနစ်ရှိသေးတယ်မက်ကြတာမြန်တယ်10မိနစ်လောက်ရှိသေးတယ်မက်ကကြရတာဟိုမျိုးသားဘက်မှာလည်း2ယောက်3ယောက်လောက်အများနဲ့မက်ကြနော်ဘာပြောချင်တာလဲဆိုတော့တိမ်မွေလွန်းတဲ့အခါကျတော့မာဇီနီနဲ့အာထုတ်တာကိုပဲတခါတလေတိမ်မွေရင်အရှုကံကတိမ်မွေတယ်အရှုညာမလိုက်နိုင်ဟုတ်တယ်မို့လားဒီသဘောတရားရှိတယ်လို့ဒါကြောင့်မလို့ပြောချင်တာကဟိုကြိုက်တဲ့နီးနဲ့အာထုတ်လို့ပြောချင်ပါတယ်သို့တော်လည်းမာဇီနီနဲ့ပဲဦးဇင်းတို့ကျွမ်းကျင်တယ်ဥပမာဟလာတခုပြစ်လာမယ်တမာရီမြတ်ကမှာဘလို့မှတ်အရှင်မြတ်တပည့်တော်အကုန်လုံးမှတ်နိုင်နေတယ်တမတရားသဘောတွေကမထင်ရှားဘူးဗျအဲ့ဆိုဘယ်လိုလုပ်လိုက်တပည့်တော်ကကြတော့ဗျာအမှတ်လိုက်တာနဲ့စိတ်ကငြိမ်သွားတာပဲတခါတည်းခန္ဓာကိုယ်လည်းကြွတတ်တယ်လို့ပဲမျက်စိထဲမှာလည်းလင်းလင်းဝန်းနေအစိမ့်နေဝါးနေအနီတွေဖြစ်နေတယ်ဘယ်လိုလုပ်ရမလဲဗျဘယ်လိုလုပ်လိုက်စသည်ဖြင့်ဦးဇင်းတို့ဗာလဲညွှန်ကြပေးနိုင်တယ်တိုင်းနည်းနဲ့ကြတော့ရှုရင်းမှတ်ရင်းနဲ့အဲ့လိုတခုခုဖြစ်လာရင်အသေးစိတ်ကြတော့တို့ဘာဖြစ်တာလဲပြင်မပေးနိုင်ဘူးဘာဖြစ်လို့လဲကိုယ်တိုင်းကတိုင်းနည်းနဲ့ထိရောက်ဘာဖြစ်တာလဲအာထုတ်ထားတာမဟုတ်ဘူးအခြေခံတော့အာထုတ်ဖို့တာပေါ့ဗျာဒါမိုးကုတ်နီးနဲ့လဲတို့ရန်ကုန်ကနမ်းမောက်လမ်းမှာဌာနချုပ်ကြီးမှာဦးဇင်းတို့ဝင်မှုပါတယ်ဘာပြောချင်တာလဲဆိုတော့ကြိုက်တဲ့နီးနဲ့အာထုတ်ဟေ့ဆိုတာတိတ်အဆင်မပြေဘူးအဲ့ဒါလက်ခံရတာဘာကြောင့်လဲဆိုတော့တယောက်ကဖောင်းပိန်နဲ့မှတယောက်ကရှူလို့တယောက်ကဝင်လေထွက်လေလို့တယောက်ကတကိုယ်လုံးကိုခြေထောက်ကနေလက်ထိအဖြန်းကြည့်အဲ့တော့လာလျှောက်တဲ့အခါကျတော့လျှောက်တဲ့ပုံစံချင်းလဲဘာဖြစ်တာလဲမတူဘူးသူတော်ကောင်းတို့ညံချင်းတူမဲ့အတွေ့အကြုံချင်းပါလဲမတူဘူးဦးဇင်းတို့တရားစစ်တယ်ဆိုတာအဲ့ဒါပဲတရားစစ်လိုက်တဲ့အခါကျယောဂီရဲ့အတွေ့အကြုံတွေဦးဇင်းတို့ဒီအကုန်ပါဖြစ်တာလဲရောက်လာတာဒါကြောင့်ဖြစ်ဖြစ်မြင်လာခြင်းတူပေမဲ့အဲ့ဒီနေရာဒီရောက်အောင်ရှုမှတ်လာတဲ့ယောဂီရဲ့အတွေ့အကြုံချင်းကတယောက်နဲ့တယောက်ပါဖြစ်တာလဲမတူနိုင်ကံချင်းလည်းမတူညံချင်းလည်းမတူပါမီချင်းလည်းပါဖြစ်တာလဲမတူတဲ့အတွက်အတွေ့အကြုံချင်းလည်းမတူအဲ့ဒါအမတန်ရေးကြည့်တယ်အဲကြောင့်မလို့ဦးဇင်းတို့တရားစစ်ပြီးပြန်ပြောတဲ့အခါမှာကိုယ်အတွေ့အကြုံတစ်ခုတည်းနဲ့ဆိုရင်ဘလို့မှပါဖြစ်တာလဲမလုံလောက်ဘူးကိုယ်အတွေ့အကြုံနဲ့မတူလို့ရှိရင်မှားတယ်မှန်တယ်ပြောနိုင်မှာတော့မလားမပြောနိုင်ဘူးဒါကြောင့်မလို့တရားစစ်လိုက်တော့ယောဂီတွေရဲ့အတွေ့အကြုံကဦးဇင်းတို့အကုန်လုံးပါဖြစ်တာလဲရလိုက်တဲ့အခါကျပြန်ပြီးတော့ပြုပြင်ပေးလိုက်တဲ့အခါမှာဒီယောဂီတွေရဲ့အတွေ့အကြုံတွေပါအကုန်လုံးပါဖြစ်တာလဲပေါင်းပြီးပြန်ပြုပြင်ပေးရတာဒါတော့မာဇီနီတစ်ခုတည်းနဲ့ပဲရှိသေးတယ်ဒါကြောင့်ပထမဆုံးပြောချင်တာကစအာထုတ်ကစားမှာကြိုက်တဲ့နီလန်းနဲ့အာထုတ်ကြည့်ဇောက်ချအာထုတ်တော့မယ်ဆိုရင်တော့တင့်တော်တဲ့နီလန်းနဲ့ပါဖြစ်တာလဲဆွဆွမြဲမြဲလို့စအာထုတ်တာတော့ရတယ်တင်းကြီးလည်းဝင်ကြည့်လိုက်ဆွန်းလုံးလည်းဝင်ကြည့်လိုက်မာဇီမုတ်ကုတ်ဝင်ကြည့်လိုက်ဝင်ပြီးသွားပြီဆိုလို့ရှိရင်ဘယ်နီလန်းကမိမိနဲ့ကိုက်ညီလဲလို့နည်းနည်းစိတ်ကဆုံးဖြတ်ပေါ့ကိုယ့်ဟာကိုယ်အာထုတ်ထားတာပဲရိပ်မိမှာဟုတ်တယ်မလားအဲ့တော့ကိုယ်ဘယ်နီလန်းနဲ့အာထုတ်တင်လဲလို့ဆုံးဖြတ်ပြီးပြီဆိုရင်တော့ဥပမာမိုးကုတ်နီးနဲ့တင့်တော်တယ်လို့ဆုံးဖြတ်ပြီးရင်မာဇီကိုလုံးဝမဝင်နဲ့တော့ဒါနီလန်းဆွဲတာမဟုတ်ဘူးဟုတ်ပြီနော်တင်းနီးကိုလုံးဝပါဖြစ်တာလဲမဝင်နဲ့တော့အာထုတ်တော့တောက်လျှောက်တဆိုင်မမိုးကုတ်နီးနဲ့မိုးကုတ်စကန်ဝဲတောက်လျှောက်ဝင်တောက်လျှောက်အာထုတ်ဘာဖြစ်လို့လဲအဲ့ဒီနီးနဲ့ပုံမှန်တောက်လျှောက်အာထုတ်တော့ကျွမ်းကျင်မလာဘူးလားကျွမ်းကျင်လာတော့အခက်အခဲရှိလို့ရှိရင်ကိုယ်တိုင်လည်းကိုယ့်ဘာကိုဖြည့်ရှင်းနိုင်တယ်သူများကိုလည်းဖြည့်ရှင်းပေးလို့မရဘူးလားဒီသဘောကိုပြောတာရောက်မလို့အခုဒီမှာတော့အခုမာဇီနီးနဲ့ဘာဖြစ်တာလဲပြတာဖြစ်တဲ့အခုဒီထဲမှာအသိနီးနဲ့အာထုတ်ဘူးတဲ့ယောဂီလည်းပါမယ်မိုးကုတ်နီးနဲ့အာထုတ်ဘူးတဲ့ယောဂီလည်းပါမယ်သို့တော်လည်းဒီရောက်တဲ့အချိန်လေးမှာတော့ဒီနီးနဲ့ဘာဖြစ်တာလဲအာထုတ်ကြည့်ပါဘာကြောင့်လဲဆိုတော့ဒီမာဇီနီးမှာလည်းကောင်းတာတွေရှိတယ်ဟုတ်တယ်မလားအဲ့တော့ဒီနီးနဲ့အာထုတ်ပြီးတော့ကိုကမိုးကုတ်နီးနဲ့ပဲအာထုတ်လာတာအရှင်များဒီမှာဘာကိုဝင်လေထွက်လေမှတ်လဲဘယ်သူသိတာမှတ်လို့ဆိုပြီးတော့ဟလာအာထုတ်နေမယ်ဆိုတော့ဟုတ်ပါတယ်ဦးဇင်းတို့မတည်ဘူးပဲထားပါသို့တော့မာဇီနီးနဲ့ဝင်ပြီးအာထုတ်တာမာဇီနီးကဘာတွေဘယ်လိုကောင်းလဲဆိုတာသိပါတော့မလားမသိတော့ကိုယ်တည်းနေတာတာပေါ့ဟုတ်တယ်မလားဗာလဲငါများရင်ဟင်းဟုံတယ်ဟုတ်လားလောကမှာပြောတာဒီတရားမှာတော့ဘယ်နီးလန်းနဲ့ပဲဖြစ်ကောင်းတာလေးတွေယူလို့ရှိရင်မြန်ခီးပါဖြစ်တာလေရောက်တာပဲ
ခုနကပြောတဲ့မာစီနီးနဲ့အိတ်ချင်နဲ့ဘလို့မှမရဦးဇင်းတို့ဘာပြောတာလဲပြင်းပြင်းရှူလိုက်တာပဲကိုယ့်ဘာကိုတပါးလဲကိုเจ้าကိုအားထုတ်ပြီဆိုလို့ချင်းဘလို့မှတခါလေဝေယဝိဇ္ဇတွေများပြီးတော့ပင်မနဲ့လေပင်မတော့ပါလေငိုက်တာပဲအခုတောင်မှဒီမှာတခါလေဦးဇင်းလိုက်မလာတာဟိုဘာပြောငိုက်နေလို့ဟုတ်ပြီနော်တော်တော်ပင်မနဲ့ဒီလာနီးလဲဖြာဆရာတော်လဲဖြာဦးဇင်းလဲဖြာဦးတုံလဲဖြာအခုဒီလဲအကင်းမသေးသေးဘူးတခါလေတရားဝဲလိုက်မလာတာကိုကရှိရနေထိုင်ပြီးတော့တရားနာရင်လည်းဆရာတော်ဟောတော့ကိုကငိုက်နေတော့တင့်တော်ပါမသိတော့ကျမရေးချင်နေတာအဲ့လိုမျိုးရှိတယ်အဲ့တော့ပြောချင်တဲ့သဘောအဲ့လိုငိုက်လာပြီဆိုရင်ဘလို့မှအိတ်ချင်နဲ့မှတ်လို့မရရင်အသက်ပြင်းပြင်းပါလေရှူပလိုက်တာပဲရှူလိုက်တော့ထိနာမိတာလွင့်သွားတဲ့အခါကျမှပိုးပြောင်းမှတ်လို့မရဘူးလားဒီသဘောကိုပြောပြတာဒါကြောင့်မလို့ကိုတင့်တော်တို့သုံးပေါ့ဟုတ်ပြီအဲ့တော့ဟိုဒီနေ့ယူနီမန်ဒီဘက်ကိုသွားမယ်တို့မာစီနီးမှာပင်တိုင်းကမ္မထန်ဘယ်နှခုပေးထားဟုတ်လားဘာနဲ့ပါလဲဟုတ်တယ်ဖောင်းတဲ့ပိန်နဲ့ရယ်ဘာဖြစ်လို့အဲ့ဒီပင်တိုင်းကမ္မထန်ကိုပေးရတာစမှတ်ခြင်းမှာယောဂီတွေကခန္ဓာကိုယ်နဲ့စိတ်မှာဖြစ်ပေါ်တဲ့သဘောတွေကိုဖြစ်ပေါ်နေတဲ့အတိုင်းရှုပါဆိုတော့လဲမရှုနိုင်သေးဘူးဟုတ်တယ်မဟုတ်လားမရှုနိုင်သေးတော့ပထမဆုံးစထိုင်တဲ့အခါမှာထိနာမိတာလည်းမလာသေးဘူးမဟုတ်လားထိုင်တာနဲ့ငိုက်တဲ့လူကပါလားမပါဘူးထိုင်နိုင်ရင်လည်းနာကျင်တာလည်းဘာဖြစ်တာလဲမရှိသေးဘူးအဲ့တော့ခန္ဓာကိုယ်မှာအခုရှုမှတ်လို့ရတာကဝင်လေထွက်လေလှုပ်ရှားနေတာရှိတယ်ဟုတ်တယ်မဟုတ်လားဝမ်းမိုက်ထဲမှာဖောင်းတဲ့ပိန်နဲ့လှုပ်ရှားနေတာမရှိဘူးလားရှိတယ်နောက်အခုဒီလိုထိုင်လိုက်တဲ့အခါမှာတင်မနဲ့ကြမ်းမြင်နဲ့ထိတာမရှိဘူးလားဘယ်တင်မညာတင်မအခုခြေမျက်စိလဲဘယ်ခြေမျက်စိညာခြေမျက်စိလက်ချင်းထိတယ်အသားနဲ့အဝတ်နဲ့လည်းဘာဖြစ်တာလဲထိတဲ့နေရာလေးမရှိဘူးလားရှိတယ်အဲ့တော့ပြောချင်တဲ့သဘောကတခြားအရာရှုမှတ်ပါဆိုတော့ညာလဲရှုမှတ်လို့မရသေးဘူးတခြားထင်ရှားတာလည်းမရှိသေးဘူးမိမိရဲ့တမာရီအားမကောင်းသေးတဲ့အတွက်ထိုင်ခါစားမှာစရှုမှတ်လို့ရတာကအဲ့ဒီဖောင်းတဲ့ပိန်နဲ့ထိုင်နေထိတယ်စရှုမှတ်လို့ရဒါဖြင့်ဖောင်းတဲ့ပိန်တွေကနှလုံးရောဂါရှိတဲ့လူပါလဲမမှတ်ပါနဲ့နောက်တကသွေးတိုးရောဂါရှိတဲ့လူတွေလေရောဂါရှိတဲ့လူတွေမူးတဲ့သူတွေဖောင်းပိန်ပါလဲမမှတ်နဲ့ဒါအခုအခြေခံအနေနဲ့စပြောမယ်တချို့အစ်စ်တွေလည်းရှိနေတယ်ဘာဖြစ်လို့လဲဆိုတော့ဖောင်းပိန်မှတ်တာဝါရောကိုဘာဖြစ်တာအပေးအဲ့တော့တခါလေတမာလီနည်းနည်းရလာလို့ဝင်လေထွက်လေလေးကပို့ပြီးထင်ရှားလာတဲ့အခါမှာတချို့ဆိုနှလုံးခုန်နေတုံနှလုံးခုန်တဲ့အတန်ကပို့ပြီးတော့မြန်းနေတဲ့အခါကျဖောင်းပိန်ဘလုံးကမှတ်လို့ပါလေမရဖောင်းပိန်မှတ်လေနှလုံးခုန်တော့အမြန်းလေးအနှောက်အယှက်ဖြစ်ပြီးဦးဇင်းတို့လာလျှောက်တာရှိတယ်တချို့ကျတော့အဲ့ဒီဖောင်းတဲ့ပိန်နဲ့လေးနည်းနည်းလေးအသားကျလာတဲ့မြခေါင်းကဘာဖြစ်တာလဲရေးနဲ့မူးလာတယ်ပြို့ခြင်းနဲ့အန်ခြင်းနဲ့ဒီလိုရှိတယ်နောက်တစ်ခါဝင်လေထွက်လေကိုအလေးချင်းများတဲ့လူကြတော့လဲနှာခေါင်းရောက်လိုက်ဗိုက်ရောက်လိုက်နှစ်ခုစလုံးတီးလိုက်တခါလေဒီကနေရောဖောင်းပိန်မှတ်ခိုင်းလို့သာဖောင်းတဲ့ပိန်နဲ့မှတ်တာစိတ်ကနှာခေါင်းကိုဘာဖြစ်တာလဲရောက်နေတယ်ဆိုတော့အရှုဉာဏ်နဲ့အရှုခံနဲ့အကြိုက်သေးလားမကလို့ရင်ဥပဒနာဉာဏ်ဖြစ်ပါမှာတရားမလို့ဝင်လေထွက်လေမှတ်တဲ့လူဆိုတာဟိုတစ်နှစ်လုံးမှာ9ရက်လောက်ဝင်မှုတဲ့လူကိုပြောတာမဟုတ်ဘူးအမြဲတမ်းဝင်လေထွက်လေကိုပုံမှန်ဟုတ်လားအမြဲတမ်းရှုမှတ်နေတဲ့သူကြတော့ဒီမှာရောက်တဲ့အချိန်မှာဖောင်းတဲ့ပိန်တွေကိုမမှတ်နဲ့တဖြည်းဖြည်းရင်းချက်သွားရင်တော့တစ်မျိုးပေါ့နောက်ပိုင်းရင်းချက်သွားတဲ့အခါကျသူကဝင်လေထွက်လေပဲဖောင်းပိန်ရပါလေဖောင်းပိန်ပဲဖောင်းတယ်လို့မှတ်ရင်တော့ဝင်လေထွက်လေကထင်ရှားလို့တော့မှအဲ့ဒီဟာကိုမှတ်ပြီးတစ်ခါပိန်နာတစ်ခါပြန်မှတ်လို့ရပြန်တယ်ဟိုရင်းချက်လာတဲ့အခါကျသူ့ကဏ္ဍနဲ့သူပဲလောလောဆယ်ကတော့တို့ဘာဖြစ်တာလဲဝင်လေထွက်လေမှတ်တဲ့လူဒီဖောင်းပိန်မမှတ်နဲ့ဘာအောင်မှတ်မှာလဲဟုတ်တယ်ထိုင်နေတည်းဆိုထိုင်နေဆိုတော့ဘယ်ကိုစူးစိုက်လဲတင်မဟုတ်ပါတယ်ဒါတော့ကိုစူးစိုက်တဲ့နေရာပေါ့ထိုင်နေဆိုတာကအခုဒီဟိုကျေးဇူးရှင်ချမ်းမြေ့ဆရာတော်ကြီးရဲ့အလုပ်ပြီးတဲ့မှာကျတော့အခုအပေါ်ကထောင်လေးအောက်ကပါလဲခွေဟုတ်လားဒီဟာလေးကိုနှလုံးသွင်းလိုက်ပြီးဗာဖြစ်တာလဲထိုင်နေဟုတ်ပြီအဲ့တော့များသောအားဖြင့်ထိုင်တာတိတ်မထင်ရှားဘူးဟုတ်တယ်မဟုတ်လားအဲ့တော့ဦးရင်းရဲ့သဘောကျတော့ထိုင်နေဆိုရင်အခုဒီမှာကျိုးလဲမှာထောက်ကန်တောင်းနေတဲ့သဘောလေးမရှိဘူးလားရှိတယ်လေဖြစ်တဲ့သူကမထိုင်နေတာအဲ့ဒီဝါရောရုပ်ပျက်စီးသွားတာအခုဦးရင်းမျက်စိမိတ်လိုက်ပြီးတော့အခုအဲ့ဒီခါယိုးလေးတဲ့ကိုနည်းနည်းလေးဆွတ်သက်လိုက်တင်းနေတယ်ဟုတ်တယ်မဟုတ်လားအဲ့ဒါလေးကိုဆွတ်သက်ပြီးဗာဖြစ်တာလဲထိုင်နေထိတာကြတော့တင်မနဲ့ထိတာရှိတယ်ခြေမစီနဲ့ထိတာရှိတယ်လက်ချင်းထိတာရှိတယ်အဝေစားနဲ့ဗာလဲခန္ဓာကိုယ်နဲ့ထိတာရှိတယ်အများကြီးပဲသို့တော်လည်းအကုန်လုံးမမှတ်နိုင်သေးတဲ့အတွက်ထင်ရှားတာတခုပဲမှတ်မယ်အဲ့တော့ခြေမျက်စိနဲ့ကြမ်းမြင်နဲ့ထိတဲ့နေရာထင်ရှားရင်ခြေမျက်စိနဲ့ကြမ်းမြင်နဲ့ထိတဲ့နေရာလေးကိုစွတ်စွတ်ပြီးပါပြတာလေထိတယ်တကယ်လို့တင်မနဲ့ကြမ်းမြင်နဲ့ထိတဲ့နေရာထင်ရှားရင်တင်မနဲ့ကြမ်းမြင်နဲ့ထိတဲ့နေရာလေးကိုစွတ်စွတ်ပြီးပါပြတာလေထိတယ်အဲ့တော့ထိုင်နေထိတယ်ထိုင်နေဆိုရင်ဘာကိုစွတ်စွတ်မယ်တောင်တင်းတဲ့သဘောလေးထောက်ကန်တဲ့သဘောလေးပေါ့နော်တချို့ကလည်းတို့အပေါ်ပိုင်းထောင်အောက်ပိုင်းခွေဒါကိုနှလုံးသွင်းနိုင်လဲသွင်းပေါ့ဦးဇင်းသဘောကြတော့ဟိုစိတ်ကဒီပုံတရံဘက်ကအထူးကလည်းအားပေးကြမလို့အလိုလိုရောက်တဲ့အတွက်အဲ့လိုပုံတရံကိုနှလုံးသွင်းရတာဦးဇင်းသိအာမတန်ဟုတ်ပြီနော်အဲ့တော့ဦးဇင်းကဘာလဲဆိုတော့ဦးဇင်းကအဲ့လိုထောက်ကန်တဲ့သဘောလေးတောင်တင်းတဲ့သဘောလေးကိုခါယိုးထဲမှာနည်းနည်းစူးစိုက်ပြီးတော့ဗာလဲထိုင်နေဒါတော့ကိုအာတန်ရမှတ်ပေါ့နော်ထိုင်နေလို့မှတ်လိုက်တယ်ပြီးတော့ထိတယ်ဆိုတော့ဗာလဲတင်မနဲ့ကြ
面的体的，好比太呢所以保底啊么嘞，哎，掏干当天的都保里有底啊没，好啦，老老在没听下的嘞，没必要那把嘞，没来，把比如来，这下听下来嘛没事的啦，体的所以保底啊么嘞，体的你啊里嘛，表来的不？马来的不？好比那太呢体的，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 没说的说啦，说了说没，地了说，好比喏。ဆိုရလဲဗာဖြစ်တာလဲထိုင်နေထိတယ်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 ဆက်ချုပ်လိုက်တာအချက်ကြကြပုံမှန်လေးအဲ့လိုသွားနေရအဲ့တော့ထိုင်နေဆိုလို့ရှိရင်လဲစိတ်ထဲမှာထောက်ကန်တောင်းတဲ့သဘောလေးကိုဗာဖြစ်တာလဲသိလိုက်ရမယ်သိလိုက်တော့အသိစိတ်ထဲမှာထောက်ကန်တောင်းတဲ့သဘောလေးရှိမသွားဘူးလားရှိသွားပြီတခါထိတယ်ဆိုတာနဲ့ထိတဲ့နေရာလေးပြောတာမာတာဗာဖြစ်တာလဲသိလိုက်ရမယ်ဒါရင်ပြောတာမာတာသိလိုက်တဲ့အချိန်မှာတောင်းတဲ့သဘောလေးရှိသေးလားအဲ့ဒါချက်ချင်းမသိဘူးဟုတ်ပြီနော်အမှတ်နည်းနည်းလေးမြင်လာပြီဆိုတော့ထိုင်နေထိတယ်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 သူတို့အမှတ်မြင်လာရင်ကိုစိတ်တော်တော်ချမ်းသာတယ်ဟုတ်ပြီနော်စိတ်ကဘယ်မှမလွင့်တော့ဘူးထိုင်နေဆိုတော့တောင်းတဲ့သဘောလေးဖြတ်ကနေပေါ်လာလိုက်ထိတယ်ဆိုတာနဲ့ပြောတဲ့မာတဲ့သဘောလေးဘာဖြစ်တာလဲဖြတ်ကနေဝင်လာတယ်ပြောတဲ့မာတဲ့သဘောလေးဝင်လာတဲ့တောင်းတဲ့သဘောလေးကဘာဖြစ်တာလဲမရှိတော့အဲ့ဒါချက်ချင်းမသိဘူးတော့ဘာဖြစ်တာလဲအဖြစ်ကိုပဲအရင်ကြည့်မယ်ဘာကိုအရင်ကြည့်မှာလဲဘာဖြစ်လို့ဖြစ်လာသည်မြယုံနဲ့မှန်သည်မြသည်မပြတ်เสียအကြောင်းပါလေမရှိဘူးဒါကြောင့်မလို့အဖြစ်ကိုမိတာနဲ့အပြက်ကပါပြတ်တာလေပါပြီးသားပဲမထင်ရှားသေးတာပါလေရှိတာတို့တော်တော်များများကပြတ်သွားပြီဆိုအပြက်ကိုကြော်ကြည့်တယ်အဲ့ဒါမှားတယ်ရှင်နီးမှန်နီးမှဟုတ်ပြီနော်အဓိကပါလဲဆိုတော့ဖြစ်ပြီးမှပါပြတ်တာလေပြတ်တာဖြစ်တာပြတ်တာပြီးမှပါလေပျောက်သွားတာသောဘရဲ့လားဒါကြောင့်မလို့ပေါ်တာပျောက်တာကိုသိကျင်နေဆိုရင်ပေါ်တာကိုဘာဖြစ်တာလဲအရင်သိရမယ်ပေါ်လာသည်မြမှန်သည်မြသည်မပျောက်เสียအကြောင်းပါလေမရှိဘူးအတန်ကြီးတစ်ခုလုံးပျောက်သွားမှပြတ်သွားပြီဆိုတာလူတိုင်းမသိဘူးလားကဲအခုဦးဇင်းအတန်ကိုရက်လိုက်မယ်ရှိသေးလားဖြစ်ပြီးတော့အေးပေတော့မပြေဘူးဒါပေမဲ့အဲ့လောက်သိုံနေတာမင်းညံပုံညာရမယ်ဆိုရင်ဘာလို့အားထုတ်နေမှာလဲအခုလည်းသိနေတာပဲဦးဇင်းကသဘောပါရဲ့လားရောမှာဆိုလို့ဦးဇင်းပြောနေတာကြည့်တော့ချင်းမိုးစားတော့ပြရတော့ဟလာဖြစ်လိုက်မှအကုန်လုံးဖြစ်ပြက်ပါဖြစ်တာလေယူမှန်တယ်ဆရာတော်ကြီးတွေကပုံဝင်လင်းပြောလို့ချင်းမြင်လိုက်တာနဲ့အော်အနိစ္စပဲလို့ဒီနှလုံးသွင်းလိုက်တာနဲ့တကယ်ကိုဖြစ်ပြီးပါဖြစ်တာလေပြတ်တဲ့သဘောတမ်းမြင်တာဘာကြောင့်လဲဆိုတော့ဆရာတော်ကြီးကပစ္စည်းမဘဝီကဒီဘဝမှာတရားမရဘဲနဲ့ပြန်လွန်တော့မူရိုးထုံးစံပါဖြစ်တာလေမရှိဘူးပစ္စည်းမဘဝီကဆိုတာဒီဘဝမှာတရားကိုရမယ်မရဘဲနဲ့တေရိုးထုံးစံပါလေမရှိတဲ့ပုံကိုမျိုးကိုပြောတာတို့ကဒီဘဝပစ္စည်းမဘဝီကလို့ပြောနိုင်ပါ့ဟိုမှာအစင်းစင်းစားတဲ့လက်စီပြီးစားတဲ့9ရက်တောင်မှအခု9ရက်ဆိုတော့နည်းနည်းလေးအဲ့နဲ့ဖြစ်လာအဲ့ဒါမှကိုခန်းကိုကြတော့ကိုကချွေးနဲ့သွေးနဲ့အနှစ်340အနှစ်450ချက်ပြီးစားတာပျော်ပျော်ပဲဟုတ်တယ်မလားအခုယောဂီတွေကပါလေလက်စေးပြီးလက်တော့မစေးရပါဗျာဇွန်လေးနဲ့ပါလေအစင်းနဲ့စားပြီးတော့ဒီတိုင်းပကံလေးချထားခဲ့ရတာမဟုတ်လားအခုပြန်ညင်းနေမို့လားဟောအကုန်လုံးကမဖြစ်တော့မပြန်ညင်းသေးဘူးမပြန်ညင်းသေးလဲရက်တက်တိုးခိုင်းလိုက်ပေါ့အဲ့တော့ဖြစ်ပျက်ကိုသိကျင်လို့ချင်းအဖြစ်ကိုအရင်ပါဖြစ်တာလေကြည့်ရအောင်ဒါကြောင့်ထိုင်နေထိတယ်ထိုင်နေထိတယ်နည်းနည်းအခုပြောတာလေးကိုတေချာစူးစိုက်ထားပါဘာကြောင့်လဲဆိုတော့သူတော်ကောင်းတို့အခုတကယ်တမ်းတမာတိနည်းနည်းရနေဒီရဲ့ဘက်မှာတရားပို့တဲ့ခါမှာအရန်ကြီးဦးသိမပို့ချင်တော့ဟုတ်ပြီနော်အဲဒါဆိုတကယ်ကြိုးစားတဲ့ယောဂီရှိတဲ့ခါကျသူတို့မှတမာတိကြခါစားအိမ်အောင်ဆူထိုးတာတော့မှတခါတည်းအထဲထဲမှာမိုးကြိုးပြစ်သလိုပဲတခါလေဒိန်းနေဆိုဖြစ်သွားရင်တုံပြန်တိဆောက်ဖို့ပါဖြစ်တာလေမလွယ်တော့အဲ့တစ်ချိန်လုံးကထိုင်ရတာအဆင်မပြေတော့ဟုတ်ပြီနော်တမာတိရခါစားကိုပြောပြတာရခါစားလေးမှာအဲ့လိုပဲတယောက်ကအဲ့လိုကျွတ်လှုပ်လိုက်ဒါမှမဟုတ်လေတခုခုပေါ့နော်လှုပ်လိုက်လို့ဒိန်းနေဖြစ်သွားပြီဆိုဟာရင်ထဲမှာလဲတခါမကြည်မနဲ့တွေဖြစ်ပြီးတော့ပြန်ပြီးတော့ရှုရမှတ်တာအဲ့ဒီတစ်ချိန်လုံးအဆင်ပါပဲတာလေမပြေတော့ဒီသဘောတရားလေးတွေဦးဇင်းတို့သိအကြောင်းမို့လို့ဒီအခု9ရက်ပတ်ဝန်းကျင်လောက်ဆိုလို့ချင်းတော်တော်များများကတကယ်ကြိုးစားလာလို့ချင်းအချိန်နည်းနည်းပါပဲတာလေရနေတော့တော်ပြီဟိုဟာတော့ပဲငိုက်နေသတိပေးအချိန်လောက်ဒီလောက်ပဲကောင်းတယ်နည်းနည်းလေးတခါလေးကိုကစေနာထားပြီးပြောလိုက်တဲ့ဟာသူနားမှာတခါလေး तू မမှတ်နိုင်လို့ချင်းအဲ့ဒါတော့ပြီဗာလေကတိကောက်ပါလေဖြစ်တော့တာဒါကြောင့်မလို့ပါထားတော့အဲ့တော့ဗာလဲဆိုတော့အခုဒီမှာစူးစိုက်ပြီးအဲ့လိုမှထိုင်နေဆိုတော့တောင်းတင်းတဲ့သဘောလေးစိတ်ထဲမှာသိအောင်ပါဖြစ်တာလေမှတ်မယ်ကဲဒါပြင်အရှင်မြတ်တပည့်တော်ထိုင်ချင်းမှာပဲအရှင်မြတ်ပြောလို့သာအခုရောတော်ဘောတော်နဲ့တောင်းတဲ့သဘောလေးတင်းတဲ့သဘောလေးပြောတာတကယ်ကိုမှတ်တော့ပါဖြစ်တာလေမထင်ရှားဘူးဗျာမထင်ရှားရင်2ချက်လောက်မှတ်လေထိုင်နေဟုတ်ပြီနော်မထင်ရှားရင်ပါဖြစ်တာလေအဲ့နေရာလို့စူးစိုက်ပြီးထိုင်နေ2ချက်လောက်မှတ်လိုက်အဲ့လိုမှတ်လိုက်လို့ရှိရင်နည်းနည်းတော့တင်းတဲ့သဘောလေးတော့ပါဖြစ်တာလေသိသွားပါလိမ့်မယ်သိသွားမှပါဖြစ်တာလေထိတယ်အရှင်မြတ်ထိတဲ့နေရာလဲထိတယ်လို့သိတယ်ဆိုုံတော့ပါပဲဗျာအမှတ်တာစိတ်ထဲမှာသိအားမရဟုတ်တယ်ထိတယ်နှစ်ခါမှတ်လို့မရဘူးလားရှင်နိမန်တွေကလေလံဓာတ်တဲ့ပါဖြစ်တာလေလောက်ထားလို့မရဘူးကိုညာရှိသလိုတော့ဟုတ်ပြီနော်အဓိကဘာလဲမှတ်တယ်ဆိုတော့သိအောင်မှတ်တာဘာတဲ့လဲဟုတ်ပြီမသိရင်ဘာဖြစ်တာလဲဆက်မှတ်ဦးဇင်းပြောသဘောပါရဲ့လားထိတယ်အာရှင်မြတ်တပည့်တော်တော့မရဘူး3ချက်လောက်ကိုမှတ်မှရဟာရတယ်3ချက်မှတ်ဘာမှမဖြစ်ဘူးဘာမှမမှားဘူးဟုတ်ပြီနော်ဝစီကိစ္စလေးဖြစ်နေမှာဆိုလို့ပြောတာ
တချို့ကစအားထုတ်ကစားမှာအဲ့လိုနည်းနည်းလေးလွဲလိုက်ရှင်ကိုဒါဟုတ်မှာဟုတ်ပါမလားဟုတ်မှာဟုတ်ပါမလားဆိုရင်သွားပြီအဲ့ဒါဝစီကိစ္စဖြစ်နေ။ရောင်အခုတေချာပြောပါတယ်မှတ်တယ်ဆိုတာသိအောင်ပါဖြစ်တာလေမှတ်တာ။ဘာဖြစ်လို့လဲသိမှပယ်နိုင်ပါလေ။သဘောပါပြီလား။ဒါဆိုရင်ထိုင်နေဆိုရင်ထောက်ကန်တောင်းတဲ့သဘောလေးသိအောင်ပါလေမှတ်မယ်ထိတယ်ဆိုရင်ပြောရမှာတဲ့သဘောလေးမှတ်မယ်အဲ့ဒါကိုပဲတခါတည်းအမှတ်မြောက်ထိုင်နေထိတယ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 ်အမှတ်မြဲလာပြီဆိုရင်စိတ်ကတခြားကိုသိမမြောက်တော့ရင်ဒီပေါ်မှာပဲစူးစိုက်မှုကနည်းနည်းပါဖြစ်တာလေကောင်းလာတဲ့အခါကျထိုင်နေဆိုရင်ပရမစောစောပိုင်းကမှတ်တာတဲ့ဆိုင်အဲထောက်ကန်တောင်းတဲ့သဘောလေးပို့ပြီးထင်ရှားလာတယ်ထိတယ်ဆိုလို့ရှိရင်ပြောရမှာတဲ့သဘောလေးအစားထိုးဝင်လာတာပို့ပြီးပါဖြစ်တာလေထင်ရှားလာတယ်အဲ့ဒီကနေပြီးတော့ပြောတာမှာအစားထိုးဝင်လိုက်တာနဲ့တမာရီရရင်မှတ်လဲမှတ်မယ်လောပါရောဟောနေမှတ်လဲမှတ်မယ်မှတ်တယ်ဆိုတာအခုဘာဖြစ်တာလဲထိုင်နေထိတယ်မှတ်တယ်ကြည့်တယ်ဆိုတာဘာကိုပြောတာအဲ့သဘောကိုစူးစူးစိုက်စိုက်ဘာဖြစ်တာလဲသိလိုက်တာဟုတ်တယ်မဟုတ်လားအချိန်မှခါတိုင်းလဲမှတ်နေတာပဲဟုတ်တယ်အဲ့ဒီထက်ကိုပို့ပြီးစူးစိုက်ပြီးဘာဖြစ်တာလဲသိရမယ်အခုဥပမာထိုင်နေထိတယ်ထိုင်နေတောင်းတင်းသဘောလေးအခုဦးစင်းအတိထဲမှာရောက်သွားတယ်ထိတယ်ဟောပြောရမှာတဲ့သဘောလေးရောက်တယ်ပြောရမှာတဲ့သဘောလေးသိတယ်ဆိုတဲ့အတိမှာပေါ်လာတာနဲ့တောင်းတင်းတဲ့သဘောရှိသေးလားဘာဖြစ်လဲစိတ်ကတစ်ချိန်မှာတစ်စိတ်ပဲဘာဖြစ်တာလဲအဲ့ဒီမှာဒီပေါ်တာကိုစူးစိုက်မှတ်ရင်းနဲ့တောင်းတင်းတဲ့သဘောလေးမရှိတာကိုဘာဖြစ်တာလဲစိုက်ပေးရတယ်ဦးဇင်းပြောသဘောပါရဲ့လားဒီစိတ်အလုပ်ကိုပြောပြနေတာသူတော်ကောင်းတို့အဲ့လိုစူးစိုက်မှုမရှိလို့ရှိရင်တခါလာလဲထိုင်နေထိတယ်ဒီလိုပဲကလေးတွေစာကြတယ်လို့ပဲကျွန်တော်တို့နိုင်ငံပြည်တော်စုမြန်မာနိုင်ငံဖြစ်ပါသည်ကျွန်တော်တို့နိုင်ငံပြည်တော်စုမြန်မာနိုင်ငံဖြစ်ပါသည်ဆိုရများတော့ဘာဖြစ်သွားတာအလွတ်ရသွားတာအဲ့တော့ဆောင်းပွဲကြတဲ့အခါကျတော့အဓိပ္ပာယ်သိရင်သိမသိရင်အဲ့တိုင်းချရင်မအောင်ဘူးလားလောကုတ်တာမှတော့မရဘူးဟုတ်ပြီနော်ထိုင်နေထိတယ်ဆိုနိုင်ုံနဲ့ဘာဖြစ်တာလဲမရဘူးထိုင်နေထိတယ်ဆိုတာအဆိုပဲအဆိုဆက်ရင်ဘာဖြစ်လဲတမာတိရှိရင်ရှိမယ်ပညာမပါဘူးဝိမောဘောပါရင်နော်တမာတိတော့ရခြင်းရမယ်ပညာဘာဖြစ်တာလဲမပါဘူးမြတ်စွာဘုရားကသီလနဲ့တမာတိပေါ်မှာတိဆောက်ထားတယ်ဗါတဲ့လေပညာကမှလောဘဒေါသမောဟကိုနည်းစေတယ်ကုံစေတယ်ဒီလိုမဟုတ်လားဒါကြောင့်မို့လို့အဓိကဗါလဲဆိုတော့တမထတတ္တကဒါကြောင့်ကိလေသာကိုငြိမ်းစေတယ်လို့ပြောတာဟုတ်ပြီနော်တမထတတ္တကကိလေသာဘာဖြစ်တာလဲငြိမ်းစေတယ်ငြိမ်းသွားတာမဟုတ်ဘူးနော်ဒါကြောင့်မလို့တို့ဟရိတသယတိဘုရားလောင်းပါပဲမြင်ဘူးလားရှင်မြင်ကြီးအောင်မှာတိုင်းပြည်ရဲ့အစွန်ပြားတပုံတွေသွားပြီးနှိမ့်နေတဲ့အခါမှာမိဖုရားကိုမှာထားခဲ့တယ်မိဖုရားငါဆရာယတိကိုနင်းပြုစုအဲ့တော့အတူချုပ်ပြောရရင်တော့မိဖုရားဆုံးကပ်ဖို့စောင့်နေတလွန်ညောင်ဆောင်မှာဗာပြတာလေခဏလဲနေတယ်ရှင်ယတိကဇန်နဲ့ကြွတဲ့အခါကျတော့လေတိုက်တဲ့အခါကျတော့သင်္ကန်းရှော့တီတန်ပေါ့သင်္ကန်းကိုလေရိုက်တော့ဖလက်ဆိုတဲ့အတန်လေးခတ်လိုက်တဲ့အခါကျမိဖုရားဆရာယတိကြွလာပြီပဲဆိုပြီးတော့ထားလိုက်တာမိဖုရားတို့ရဲ့အဝိထေကနူးညံ့တော့ရင်ဝလာလျှော့ကြတော့တဲ့ဟရိတသယတိမမြင်သင့်တဲ့အာယုံကိုဗာလဲမြင်တဲ့အချိန်မှာအစီတန်းသွားတာပဲဇန်လျှောတာပဲဘောပါရဲ့လားစာထဲမှာဆိုတင်းတိမ်ကာပေးရတယ်ဆိုတော့မိဖုရားကဆုံးကပ်မယ်ဆိုတော့မမမိတ်တန်နေလဲဗာဖြစ်တာလေရှိမှာပဲအဲ့ဒီရှိမှာတယ်မဲ့ဗာဖြစ်တာလေတင်းတိမ်ဆိုတာလိုက်ကပေါ့ဗျာလိုက်ကကာပေးရဆိုစဉ်းစားကြည့်စမ်းကျေးဇူးရှင်ရဲ့မိဖုရားကိုလူရှိသူရှိမှာဆော်ကားဆိုတာတုံတောင်လွယ်ပါဆိုစဉ်းစားကြည့်အခုတမယိုးကြတာမန်လူတော်မှဗာဖြစ်တာလေမဖြစ်နိုင်ဟုတ်တယ်မဟုတ်လားအဲ့ဒါဘုရားအလောင်းများစဉ်းစားကြည့်စမ်းလာတော့ကကြတော့ဗာဖြစ်တာလေဇန်နဲ့ကြွတယ်ပြန်လဲပြန်ရောခြေချင်းဗာဖြစ်တာလေပြန်ရတယ်ဘလောက်တောင်ဝေကရဖို့ကောင်းတယ်အရှင်ကဘာတွေပြောနေတာဆိုတော့စဉ်းစားကြည့်စမ်းတမန်ထနဲ့ဝိပဿနာဟုတ်ပြီနော်အဲ့ဒီနေရာမှာဥပမာဦးဇင်းတို့သူတော်ကောင်းတွေပြန်ဖြစ်နေမယ်ဆိုဥပမာမြင်လိုက်တယ်မြင်နေမှန်နေအမိုင်းနဲ့စိတ်ထဲမှာတက်မှတ်လိုက်တက်မှတ်တယ်ဒါလို့တင်းတင်းရင်းလေးမှတ်လိုက်ရင်ရော့ကြမသွားနိုင်ဘူးလားစော်ကားတယ်ဆိုတာကအဲ့ဒီကာမဂုဏ်စိတ်တွေကအားကောင်းလာလို့ဗာဖြစ်တာလေစော်ကားတာအားကောင်းလာတယ်ဆိုတာရှုမှတ်လို့လားမရှုမှတ်လို့ဒါပဲစိတ်ရဲ့သဘောကရှင်းစိတ်နဲ့ဆက်အထက်ထက်ဖြစ်သည်တဲ့စိတ်ရဲ့သဘောဘယ်လိုပါလဲမကျေနပ်တဲ့စိတ်ဖြစ်ရင်လည်းနောက်စိတ်ကလည်းပါလေမကျေနပ်တဲ့စိတ်ရှေ့ကလည်းမကျေနပ်တဲ့စိတ်နောက်ကလည်းပါလေမကျေနပ်တဲ့စိတ်လက်တစ်ဖြစ်မှာဘယ်လောက်ဖြစ်သွားတာဂရေတသိမ့်နင်းနောလားအဲ့တော့ဘာဖြစ်တာလဲကွာငါမွေးရင်ငါသားလောက်ရှိသေးတယ်ဒီလိုဖြစ်သွားတာမဟုတ်လားငါမွေးရင်ငါသားလောက်ရှိသေးတယ်ကနေပြီးတော့စစ်ဒီတိုင်းနေတာလားမဟုတ်ရင်ထဲမှာတစ်ခါတည်းလိုက်နေဖြစ်လာဟုတ်တယ်မဟုတ်လားအဲ့တော့ဘာဖြစ်တာသွားပြီးတော့ကာယကံမြောက်ဘာဖြစ်တာကျူးလွန်ပေါ့အဲ့တော့ဖြစ်သွားတာလေးကခဏလေးစိတ်ကိုမထိန်နိုင်တာခဏလေးဖြစ်သွားတော့ဘာဖြစ်တာလဲသွားရောအချိန်လဲကုန်ငွေလဲကုန်မိသားစုလဲစိတ်ချင်းကိုချင်းဟိုညီမလဲအခုခဏဘာပဲဖြစ်လိုက်တတ်ပလိုက်ပြန်ဟာဒါနဲ့ခုတ်ပလိုက်ပြီတနက်နဲ့ပြစ်လိုက်ပြန်ပြီဦးဇင်းတို့ငငယ်တုန်းကအဲ့လိုပုံစံတွေဘာဖြစ်တာလဲကြားလည်းမကြောက်ရှိတယ်မရှိဘူးအခုညမ်းဆိုလို့ချင်းနည်းနည်းလေးဖြစ်အခြားခုတ်လိုက်ထစ်လိုက်တက်လိုက်ဆိုတော့စဉ်းစားကြည့်တယ်မှာကိုမတက်လဲသူ့ဟာသူသိမှာပါဗျာဟုတ်တယ်မဟုတ်လားစဉ်းစားကြည့်တယ်တက်တဲ့လူဘက်ကစဉ်းစားကြည့်တယ်ကိုမတက်လဲသူ့ဟာသူဘာဖြစ်တာလဲတေမဲ့လူဘက်ကလည်းစဉ်းစားကြည့်တယ်သူများမတက်ဘဲနဲ့သေရမှာကိုသူများအသက်ခံရကြည့်တယ်ကံတွေကိုပြောပြနေတာနော်
ကဲတော့ပါပြီထားလိုက်ပါတော့အဲ့တော့ဘာကိုပြောချင်တာလဲဆိုတော့ဟရိတ္တစယသိနေရာမှာမမြင်တဲ့အောင်မြင်လိုက်တာဟုတ်လားဇံပြန်နိုင်တဲ့ယသိမရှုမမှတ်တဲ့အခါကျကိလေသာငြိမ်ုံပဲပါဖြစ်တာလေငြိမ်နေတာကအဲ့ဒီမှာအနုတ္တယအနေနဲ့ဟုတ်လားမမြင်တဲ့အောင်မြင်လိုက်တဲ့အခါမှာထကြွလာတဲ့အခါကျတော့ပရိယုဌာနနေပြီးတော့လွန်ကျူးတဲ့အဆင့်ဆိုတော့ဝိတေကမထိရောက်သွားတဲ့အခါကျစဉ်းစားကြည့်တဲ့နောက်ဆုံးရှင်မြင်ကပြန်လာတယ်မိဖုရားရောက်ဝန်ခံတယ်ရှင်မြင်ကမယုံဘူးငါရှာယသိအဲ့လိုမဖြစ်နိုင်ဒါလည်းပြောမဆိုရင်အများကြီးပြောကြရရှိတယ်တော့ဘာကြီးထားလိုက်ပါလားဟုတ်ပြီလားဒါနဲ့ရှာယသိသွားတယ်ရှာယသိကဘာဖြစ်တာလဲဝန်ခံတယ်ဝန်ခံရင်ရှင်မြင်ကပြောတယ်အရှင်ဘုရားတော်တော်အောင်ဖို့ကောင်းတာပဲအရှင်ဘုရားတပည့်ကြီးညိုလို့ဘာဖြစ်တာလဲကိုးကွယ်လာတာ12နှစ်ရှိပြီအရှင်ဘုရားလို့ဇံပြန်နိုင်တဲ့ယသိရတော်မှာကျေးဇူးရှင်ဘာဖြစ်တာလဲတပည့်တော်ရဲ့ဟာမိဖုရားကိုစော်ကားတယ်ဆိုတာတော်တော်တံဝေကရဖို့ကောင်းတာပဲလို့ရှင်မြင်ပြောလိုက်တာအဲ့မှာလည်းဘုရားလောင်းတံဝေကရပြီးတော့ဘာဖြစ်တာလဲချက်ချင်းအခန်းထဲဝင်အားထုတ်တာချက်ချင်းဇံပြန်ရတယ်ဘောပါရဲ့လားဇံပြန်လဲကြပါအဲ့နေရာမှာဘာဖြစ်တာလဲမနေတော့ဘူးတဲ့တခါတည်းထွက်ယူပါလေသွားတယ်အဲ့တော့စဉ်းစားကြည့်စမ်းတမာဓိပြဋ္ဌာန်းတဲ့တမထဟာကိလေသာကိုဘာဖြစ်တာလဲငြိမ်းစေတာပညာပြဋ္ဌာန်းတဲ့ဝိပဿနာဟာကိလေသာကိုဘာလဲငြိမ်းစေတာငြိမ်းတာနဲ့ငြိမ်းတာတူလားမတူပေမဲ့ဆက်ဆက်မှုရှိတယ်မတူပေမဲ့ဘာဖြစ်တာလဲဒါဖြင့်ငြိမ်းရင်ငြိမ်ရမယ်ငြိမ်းရင်ဘယ်လောက်ထိငြိမ်ရမှာလဲဆိုတော့တောင်းတဲ့တယောက်ဘာဖြစ်တာလဲမတူဘူးတရားလို့အခုလဲတမထယာနိကဆိုပြီးတော့ဟုတ်လားဇံပထမဇံဒုတိယဇံတတိယဇံသုရဇံရမှာဝိပဿနာပြောင်းတဲ့နီလန်လည်းရှိတယ်ဒါတော့ကိုကြိုက်တဲ့လမ်းကိုဘာဖြစ်တာလဲလိုက်အခုဒီမာစီနီးကတော့ဘာဇံမှရတာမလို့အခုဦးစင်းကိုမြင်တဲ့အခါမှာဘုန်းကြီးလို့တိလောက်တဲ့တည်ကြည်မှုလေးလူတိုင်းမှာမရှိဘူးလားအဲ့ဒါခဏိကတမာတိလို့ခေါ်တယ်အဲ့ဒီခဏိကတမာတိနဲ့အခုဝိပဿနာဘာဖြစ်တာလဲရှုမှတ်တဲ့နည်းဖြစ်တဲ့လူတိုင်းရှုမှတ်လို့ပါလဲရတယ်ကဲတော့ပြီဒါကြောင့်ထိုင်နေထိတယ်အဲ့လိုမှတ်တဲ့အခါမှာအတိကလည်းဆက်ရမယ်အဆိုကလည်းဘာဖြစ်တာလဲဆက်ရမယ်ဆိုတဲ့အတိုင်းထိုင်နေဆိုရင်ထိုင်တဲ့နေရာရဲ့ထောက်ကန်တောင်းတဲ့သဘောလေးဘာဖြစ်ရမှာလဲသိရမယ်ထိတယ်ဆိုရင်လည်းထိတဲ့နေရာရဲ့ပြောတဲ့မာတဲ့သဘောလေးဘာဖြစ်တာလဲသိရမယ်ဒါပြန်ပင်တိုင်းကမ္မထဘယ်နှမျိုးဖောင်းနေပိန်နေဖောင်းနေလို့မှတ်လိုက်တဲ့အခါမှာဘာကိုသိရမှာလဲမပိန်ပါနဲ့ဟောဖောင်းတယ်လို့မပိန်တယ်ဟုတ်လေဖောင်းတယ်လို့မှတ်လိုက်ရင်ဘာကိုသိရမှာလဲကဲဟုတ်ပြီလှုပ်ရှားတာဘာတရားဟုတ်တယ်ယုတ်တရားလေးတာရောဘာတရားမာတာရောဘာတရားတင်းတာလည်းဘာတရားတွန်းတာဘာတရားအဲ့တဖောင်းတပိန်တွင်မှာအဲ့ဒါကြီးရှိဟုတ်ပြီနော်စဖောင်းတာနေဖောင်းတာအဆုံးသည့်ဒီလှုပ်တယ်ရွေ့တယ်လေးတယ်မာတယ်တင်းတယ်တွန်းတယ်ဘယ်နှမျိုး6မျိုးဘယ်နှမျိုးတော့သိလဲဟုတ်လား6မျိုးလုံးသိတယ်သာဒူကတော့အပြန်ကြမှာခေါ်မယ်ဟုတ်ပြီလားအဲ့တော့အရှင်ဘဘာတွေပြောနေရလဲတခါလာလဲဖောင်းနေပိနေတခါလာလဲဖောင်းနေပိနေအဲ့လိုစူးစိုက်ပြီးတော့သိအောင်မှတ်မှတ်ရင်မပြင်းဘူးလားပြင်းတယ်သူတော်တို့ခဏပဲဟုတ်ပြီနော်တော့အခုမျက်စိမိတ်လိုက်မျက်စိမိတ်ပြီးတော့ဖောင်းနေပိနေဖောင်းနေပိနေဖောင်းနေပိနေဘယ်နည်းတော့ရှိ9ရက်တော့ပြည့်သွားတယ်။နောက်4ရက်တော့ကြံသေးတယ်။ဘုန်းကြီးကစိတ်တွေမလွတ်စေနဲ့အမလေးသိပါတယ်။ပြန်ပြောလိုက်သေးတာစိတ်ကအမလေးသိပါတယ်ဒီမှာတွေးသိလို့တွေးနေတာ။ဘာပြောချင်တာလဲဆိုတော့စူးစိုက်မှုမရှိရင်ဘာဖြစ်တာလဲစိတ်ဝင်စားမှုပါမရှိ။စိတ်ဝင်စားမှုမရှိရင်ဝိရိယပါလေ။ဝိရိယကြောင့်ရင်ဘာဝင်ပြီလဲ။အတွေးဝင်ပြီ။ယောဂီရဲ့အကြီးမားဆုံးဉာဏ်သူကဘာလဲ။တသံတရားလုံးလေးလက်တိုက်ရင်စောင့်နေလို့ခုထိတရားမရတာ။သဘောပါပြီလား။တသံတရားလုံးဘာဖြစ်တာလဲ။လေတိုက်ရင်စောင့်နေလို့ခုထိတရားမရတာအတွေးကမတွေးချင်တော့တောင်အလိုလိုမဝင်ဘူးလားအဲ့ဒါဆိုရင်မှတ်မကောင်းလို့စီတမင်မတွေးနဲ့ဦးဇင်းတို့ကသဘောပါပြီနော်သူတော်တို့အလေးချင်းပါသွားလိမ့်မယ်တိတ်အန်နေများတယ်တမင်မတွေးနဲ့အဲ့ဒီအတွေးနောက်ကနေပြီးတော့တမာတိနဲ့ပေါလို့ချင်းတကယ်ဖြစ်တယ်လို့ပါလေဖြစ်လာတာမနေ့ကပဲမို့လားတခါလေတွေးကောင်းလို့တကယ်ဖြစ်တဲ့ထဲကိုကိုယ်တိုင်ပါဖြစ်တာလေရောက်နေတယ်လို့ဖြစ်ပြီးတော့တွေးနေတယ်လို့စိတ်ထဲမှာပါလေမသိတော့အရန်အဲ့ဒါအန်နေကြီးတယ်ဘာကြောင့်လဲဆိုတော့ဟိုးရင်ကလည်းဦးဇင်းတို့ပြောတယ်ဒီစင်ဝါးနေပြီးပြန်သွားပြီးတော့ဦးဇင်းတို့များသိတော့မှဘုန်းကြီးဝေ့ပြီးပါလေဇက်တိုက်အားထုတ်တာဒီလိုတင်ကန်းလက်နဲ့ကြိုးမှလည်းအမှန်မလွတ်ပါစေနဲ့အိမ်သာထိုင်တဲ့နေရာမှာမျက်စိနဲ့တက်မှလည်းသတိနဲ့နေပါဖျားရှိခိုးတဲ့ဥချတဲ့နေရာမှာလည်းဗါလေအမှန်မလွတ်ပါစေနဲ့အစသည်ဖြင့်စာလေးတွေကတ်ထားပြီးတော့ကြိုးစားပြီးတော့တော်တော်မှတ်တာအဲ့ဒါဘာပြောချင်တာလဲဆိုတော့တမာရီအားကောင်းလာတဲ့ခါကျမြင်တာကြားတာတွေရှိလာတဲ့အခါမှာတိတိကျကျမှတ်နိုင်တဲ့အခါကျတို့ရွာသားကြီးကိုဗာပြတာလေဦးချင်းကိုယ်တိုင်ပို့လိုက်ရတယ်အဲဒီသဘောတရားတွေရှိတယ်ဒါကြောင့်လို့အဓိကဘာလဲဆိုတော့မှတ်တယ်ဆိုတာအဲ့သဘောတရားကိုစူးစူးဆက်ဆက်သိအောင်ဗာပြတာလေမှတ်တာအဲ့ဒီသဘောကိုသိမှပဲမှတ်တယ်ကျန်တာသိရင်ဗာပြတာလေမှားတယ်ဖောင်းတဲ့ပိန်နဲ့မှတ်တယ်လှုပ်တာသိရမယ်လှုပ်တာမသိဘဲနဲ့ကျန်တာသိရင်ဗာပြတာလေမှားတယ်ဒါရင်ကျန်တာသိတယ်ဆိုတာဘာကိုပြောတာဩယုတ်တရားပဲဟမ်ဒီတော့ကောင်းတို့မှတ်မှာဘာကိုမှတ်မှာလှုပ်တာသိအောင်မှတ်ရမှာယုတ်တရားပဲဟိုတရားနာတော်ကအသီးတွေထားခဲ့လိုက်တော့သဘောပါပြီလား
အခုတရားနာတဲ့အချိန်မှာဥစဉ်တဲ့သိအောင်ဘာဖြစ်တာလဲစဉ်းစားပါတွေးခေါ်ပါမသိတာမရှင်းတာရှိရင်မေးလို့ရတယ်တရားထိုင်ပြီဆိုလို့ရှိရင်စဉ်းစားရမှာလားတွေးခေါ်ရမှာလားပစ္စုပန်တဲ့မှတ်ရမှာအဲ့ဒါဖြေရတာလွယ်တယ်လိုက်နာဖို့တော်တော်ခင်းရင်းတယ်ဟုတ်ပြီနော်ဟောနေပိနေမဲလှုပ်တာရုပ်တရားပဲအလှုပ်တာပဲအရှိတရားဟုတ်ပြီနော်အဲ့ဒီလှုပ်တာကိုရုပ်တရားလို့ပြောတာကတရားနာတော့ကနာထားတယ်ဗာလေအတိဦးသိန်းဘသဘောပါပြီလားအဲ့ဒီအတိရုပ်တရားပါလို့စဉ်းကျင်စရာဘာဖြစ်တာလဲမလို့လှုပ်တာဇက်တိုက်သိအောင်ဘာဖြစ်တာလဲလှုပ်သွားဦးသိန်းဘသဘောပါပြီနော်စားဖို့စားရင်ဘယ်လိုနေလဲဒါပြင်ခလေးတယောက်ကိုအဲ့ဒီစားလေးပါဇက်တဲ့ထည့်ပြီးလိုက်မယ်သူ့စိတ်ထဲမှာငန်းတယ်ဆိုတာသိမသွားဘူးလားဟုတ်ပြီဒါပေမဲ့ငန်းတယ်ဆိုတဲ့စကားလုံး तू မပြောတတ်ဘူးဆိုပါစို့ဦးသိန်းဘသဘောပါလားဒါပြင်ရင်အဲ့ဒီစားဖို့စားတဲ့နိုင်ငန်းတယ်ဆိုတဲ့စကားလုံးကိုမပြောတတ်ရင်စားတဲ့စကားလုံးကိုမပြောတတ်ရင်တောင်းလို့ရပါမလားအဲ့တော့ဗါလဲဆိုတော့သမုဒိသစ္စာနဲ့မှာကိုစားတဲ့အခါမှာတောင်းလို့ရအောင်အဲ့ဒီစားဆိုတဲ့စကားလုံးကိုသုံးရတာငန်းတယ်ဆိုတဲ့စကားလုံးကိုဘာဖြစ်တာလဲသူများနားလဲအောင်ပါလဲပြောတဲ့အခါမှာသုံးရတာကိုယ်တိုင်သိဖို့တကအစားဆိုတာမပါလဲဘာမှပါလဲမဖြစ်ဘူးငန်းနာမသိလဲဘာမှပါလဲမဖြစ်ဘူးစားလိုက်တဲ့အခါမှာအဲ့ဖြစ်သွားတဲ့အရာတာကိုသိရင်ရပြီဦးသိန်းဘသဘောပါရဲ့လားအားကြောင့်မလို့အခုလည်းပါလဲဆိုတော့တရားအထုတ်တဲ့အခါမှာအော်ရာမင်းကြီးတွေကအော်ရာမင်းကြီးဒီအားစီးလို့သိလို့ရှိရင်ကိုကအားရှိခြင်းတယ်ဆိုရင်အဲ့ဒီအော်ရာမင်းကြီးတောက်လိုက်ရင်အားမရှိဘူးလားဒါပြင်အဲ့ဒီအော်ရာမင်းကြီးထဲမှာဗိုက်တာမင်ဟုတ်လား A ကဘယ်လောက်ပါတယ် B ကဘယ်လောက်ပါတယ် C ကဘယ်လောက်ပါတယ် D ကဘယ်လောက်ပါတယ်ဆိုတာကိုသိကြပါလေမလို့အဲ့ဒါဆေးထုတ်လုပ်တဲ့ဆရာဝန်သိရမယ်ကိစ္စဦးဇင်းပြောသဘောပါရဲ့လားအဲ့ဒါကဆေးထုတ်လုပ်တဲ့ဆရာဝန်ပါလေသိရမှာဦးဇင်းတို့သိရမှာအော်ရာမင်းကြီးဒီအားစီးအဲ့ဒီအားစီးကိုတောက်ရင်အားပါလေရှိမယ်လို့သိရင်လုံလောက်ပြီတောက်လိုက်ရင်အားပါဖြစ်တာလေရှိတယ် A ဘယ်လောက်ပါတယ် B ဘယ်လောက်ပါတယ် C ဘယ်လောက်ပါတယ်သိကြပါဖြစ်တာလေမလို့အဲ့ဒါကဆရာဝန်လိုရမယ်အလုပ်ဦးဇင်းပြောသဘောပါပြီလားအခုလည်းဒီမြင်လိုက်တဲ့အဲ့လားအဲမှာရုပ်က28ပါးနာငါဘယ်နှပါးပါတယ်ဆိုတာဖရားရဲ့အလုပ်ဦးဇင်းတို့အလုပ်ဘာဖြစ်တာလဲမဟုတ်ဘူးဦးဇင်းတို့ကလှုပ်တာကိုလှုပ်တယ်လို့သိရင်ဘာဖြစ်တာလဲလုံလောက်ပြီပူတာကိုပူတယ်လို့သိရင်လုံလောက်ပြီဘာဖြစ်လို့လဲအရှိနဲ့အသိကြိုက်တာဝိပဿနာပဲဦးဇင်းတို့ကသဘောပါပြီလားဒါဖောင်းတဲ့ပိန်နဲ့မှတ်တဲ့ခါမှာအရှိတရားဘာပါလဲလှုပ်ရှားတာဖောင်းတဲ့ပိန်နဲ့မှတ်တဲ့ခါမှာအရှိတရားဘာပါလဲနည်းနည်းလေးစိတ်ပါလာရင်စကားမြန်လာဟုတ်ပြီနော်ဖောင်းတဲ့ပိန်နဲ့မှတ်ရင်အရှိတရားကအတိတရားလည်းလှုပ်တယ်လို့ပါလဲသိုံပဲဒါပြင်လှုပ်တယ်လို့မသိဘဲနဲ့ကြံတာသိရင်ဘာဖြစ်တာလဲမှားပြီဦးဇင်းပြောသဘောပါရဲ့လားလက်ခံရဲ့လားလက်မခံရင်လည်းပြောပြန်ရှင်းပေးမယ်ဟုတ်ပြီနော်ဒါကြောင့်မလို့ဖောင်းတဲ့ပိန်နဲ့မှတ်တဲ့အခါမှာလှုပ်တာသည်အရှိတရားတွန်းတာသည်အရှိတရားဖောင်းတာလေးဆုံးသွားတော့တင်းသွားတာသည်အရှိတရားမာသွားတာသည်အရှိတရားအဲ့ဒီအရှိတရားနဲ့အတိတရားနဲ့ကိုက်နေအဲ့တဖောင်းတစ်ပိန်တဲမှာတာဝန်ဘာဖြစ်တာလဲကြည်ပြီတော်ပြီကျန်တဲ့ဘာဖြစ်တာလဲရူပခန္ဓာပဲဒုက္ခသစ္စာပဲအဲ့ဒါကကိုတွေးလို့ပါလဲသိတယ်အသိလက်ရှိအခုမြင်နေရတာလှုပ်တာပဲမြင်နေရတာဒုက္ခသစ္စာကိုသိမြင်နေရတာမဟုတ်ဘူးဦးသိန်းပြောသဘောပါရဲ့လားမနေ့ကလည်းပြောပြီးပြီအနေဆာကိုသိကျင်တယ်အနေဆာဆိုတဲ့စကားလုံးပေါ်လာမှာမဟုတ်ပြောင်းသွားတဲ့ဟာလေးကိုပဲမြင်အောင်ဘာဖြစ်တာလဲကြည့်ရမှာအနေဆာဆိုတာမမြဲဘူးဆိုတာကဘာကိုရည်ညွှန်းလဲဆိုတော့လုပ်ငန်းစဉ်မှာကြောင့်ပြောင်းသွားတာကိုဘာဖြစ်တာလဲမမြဲဘူးလို့ပြောတာဒါကြောင့်မလို့လုပ်ငန်းစဉ်မှာကြောင့်မမြဲဘူးလို့ယွတ်နေရမှာမဟုတ်ဘူးအနေဆာလို့ဘာဖြစ်တာလဲယွတ်နေရမှာမဟုတ်ဘူးပြောင်းသွားတာကိုမြင်အောင်ဘာဖြစ်တာလဲရှုမှတ်ရမှာအဲ့ဒီပြောင်းတာကိုမြင်ရင်မမြဲဘူးဆိုတာမပါဘူးလားမမြဲဘူးလို့သိရင်အနေဆာမပါဘူးလားအဲ့ဒါသူများကိုပြောပြမှာအဲ့စကလုံးတွေသုံးရမှာကိုယ်တိုင်မညံ့ဖုန်ညံရဖို့ကပြောင်းသွားတာသိရင်လုံလောက်ပြီဦးဇင်းပြောသဘောပါပြီလားအရင်ရေးကြည့်လို့ပြောနေတာနော်နှမလို့ချင်းအနေဆာဩဒုက္ခအဲ့လိုမျိုးဘာဖြစ်တာလဲဆင်ញင်တဲ့သူတွေရှိနေလို့ဦးဇင်းပြောနေတာအဲ့လိုဆင်ញင်တော့ဘာဖြစ်လဲမှားတော့မမှားပါဘူးဝိပဿနာဉာဏ်ကောင်းဘာဖြစ်တာလဲမဖြစ်တော့ဘာဖြစ်လို့လဲပစ္စုပန်လွတ်သွားပြီလေဘာလွတ်သွားပါပြီလဲဝိပဿနာအကျွေးရသလားမရဘူးမဖြစ်သေးတာကိုမှတ်လို့ပါလဲဖြစ်ပြီးတာလည်းမှတ်လို့ဖြစ်စေဖြစ်ကြိုက်တာမှတ်လို့ဖြစ်စေဖြစ်ကြိုက်လက်တစ်ဖြစ်မှာဂရေအဲ့ဒါမြတ်စွာဘုရားသိတာတို့မြန်လက်တစ်ဖြစ်မှာတစ်ချက်သိဖို့တော့မှမနှဲမှတ်တာဒါတော့စိတ်မရှိခြင်းဟုတ်တယ်မဟုတ်လားဦးသိန်းဘသဘောပါရဲ့လားအားကြောင့်မို့လို့ဘုရားသိမဲ့ဉာဏ်နဲ့ကိုသိရမယ့်ဟာအပိုင်းဘာဖြစ်တာလဲကွဲပါစီနောက်တစ်ခုကမြတ်စွာဘုရားကတရားဟောပြီဆိုလို့ချင်းသောတာပန်သရဂံအနာဂံယဟန္တာအကုန်လုံးပုဂ္ဂိုလ်၄မျိုးလုံးလာပြီးတရားဘာဖြစ်တာလဲနာကြမှာဆိုတော့မြတ်စွာဘုရားတရားတစ်ပုဒ်ထဲမှာသောတာပန်နဲ့သက်ဆိုင်တာလဲဟောတော့မှာပဲသရဂံနဲ့သက်ဆိုင်တာလဲဟောတော့မယ်အနာဂံနဲ့သက်ဆိုင်တာလဲဟောတော့မယ်ယဟန္တာနဲ့သက်ဆိုင်တာလဲဟောတော့မယ်ဆိုတော့သက်ဆိုင်ရာသူ့ပုဂ္ဂိုလ်တွေကသူ့အတိအသူ့တရားနဲ့သူဘာဖြစ်တာလဲနားလည်သွားတာအဲ့ဒါတွေအကုန်လုံးတို့ကအခုပိဋကတ်သုံးပုံပြန်လေ့လာတဲ့အခါမှာယဟန္တာကိုဟောတဲ့ဟာကိုကိုသွားယူလို့မရဘူးဦးဇင်းကသဘောပါရဲ့လားအနာဂံဟောတဲ့ဟာကိုကိုသွားယူလို့ဘာဖြစ်တာလဲမရဘူးကိုကသောတာပန်ကိုဟောထားတာလားသရဂံကိုဟောထားလားအနာဂံကိုဟောထားလားခွဲခြားပြီးပိုင်းခြားသိဖို့တော့ဘာဖြစ်တာလဲမလွယ်ဘူးဒါကြောင့်မလို့စာဖတ်ရုံနဲ့မရဘူးဦးဇင်းကသဘောပါပြီလားစာလည်းဖတ်ရမယ်ကိုတိုင်လည်းဘာဖြစ်တာလဲအားထုတ်ရမယ်အားထုတ်မှဩဒါဘာလို့ဆိုလိုတာဒါဘာလို့ဆိုလိုတာအထိုက်လောက်သိလာတာမဟုတ်လားအဲ့လိုမဟုတ်တဲ့အခါကျတော့မြင်လားတို့ဗာလဲအနတ္တလက္ခဏာတုတ်ကိုပညာဝိကငါးကိုဟောလိုက်ရောပညာဝိကငါးလုံးကယဟန္တာမဖြစ်ဘူးလား
ဖြစ်သွားတယ်ဖြစ်သွားတော့မြင်လားတရားအားထုတ်ရမလိုဘူးဆိုဖြစ်သွားတာလေဒါပါတော့ဘယ်သူရဲ့ဘယ်ဝါရမပြောတော့ပါအခုသာနာပေါ်မှာလည်းအဲ့ဆရာတော့မရှိတော့ဟုတ်ပြီနော်ဦးဇင်းပြောချင်တာဗာလဲဆိုတော့အဲ့နရလက္ခဏာတို့ကိုပစ္စဝိတ်ငါးဦးနာလိုက်တယ်နာလိုက်တဲ့ခါကျတော့ယဟန္တာဖြစ်သွားတော့တွေ့လားတရားနာယုံနဲ့သောတာပန်တရားကအနာဂံယဟန္တာဖြစ်တယ်ဆိုတဲ့စကားလုံးကဖြစ်တာလေဖြစ်သွားရောနောက်ကြတော့သူဒီမှာလာပြီးတော့သူတရားကိုနာရင်တောင်သောတာပန်ပါလေတီမယ်ဆိုပြီးတော့အာမခံချက်တွေပါလေပေးကုန်ဟာကဲတကယ်တမ်းကျတော့အဲ့ဒီအနတ္တလက္ခဏာတို့ကိုနားနေတဲ့ပစ္စဝိတ်ငါးဦးကပုထုဇဉ်လားသောတာပန်အဲ့တော့ပုထုဇဉ်နဲ့တော့အထိုက်လောက်ဉာဏ်ပညာမသာဘူးလားဥပမာရုပ်ဟာမမြဲသလားမမြဲဘူးလားဆိုဘယ်လိုဖြစ်မလဲရုပ်ဟာဆင်းရဲသလားချမ်းသာလားဆိုရင်ရုပ်ဟာအဆိုးရသလားအဆိုးမြောက်လားဆိုရင်ဟုတ်ပြီဒါဖြင့်ဝေဒနာဟာမြဲသလားမမြဲဘူးလားအဲ့ဒါပစ္စဝိတ်ငါးဦးကဖျားမီးလို့သာဖြေးနေတာဉာဏ်ခန္ဓာကိုဘာဖြစ်တာလဲစိုက်နေခုနကရုပ်ဟာမမြဲဘူးဆင်းရဲတယ်အဆိုးမြောက်ဆိုရင်ဝေဒနာတင်ညာသင်္ခါရဝိညာဉ်ကလည်းမမြဲဘူးဆင်းရဲတယ်အဆိုးမြောက်တာသိမသွားဘူးလားသိသွားတော့ဖြေုံသာဖြေတော့တာသူကဗဇက်ကသာဖြေတာဉာဏ်ဘယ်ကိုရောက်နေပြီလဲခန္ဓာစိုက်နေပြီဒါကြောင့်မို့လို့အနတ္တလက္ခဏာတော့ဆုံးလဲဆုံးတော့ယဟန္တာပါလေဖြစ်တာဆိုတော့တရားအားထုတ်တာမပါဘူးလို့ပြောလို့ရပါမရဘူးသူတော်ကောင်းတို့ဝိပဿနာမှာဉာဏ်ဖြစ်ဖို့ဆိုတာအရှုခံနဲ့မှတ်စိတ်မရှိဘဲနဲ့ဉာဏ်ဖြစ်ရိုးထုံးတယ်ဘာဖြစ်တာလဲမရှိဘူးသူတော်ကောင်းတို့မှတ်ဖဲနဲ့ဝိပဿနာဉာဏ်ဖြစ်လည်းမဖြစ်ဘူးမက်ဖို့လည်းရတဲ့အကြောင်းလည်းပါလေမရှိဘူးအဲ့လိုယူပါဒါကိုယ်ကိုယ်တိုင်အားထုတ်ရင်သိတာပဲဗျာအခုသူတော်ကောင်းတို့ဆရာတော်ဟုတ်လားတရားဟောရင်းတော့ပဲနားတရားနာပြီးဉာဏ်ခန္ဓာစိုက်ကြည့်ပါလားတခါလေကိုသိတဲ့အကြောင်းအလေးဆိုရင်ဟုတ်ပြီနော်နှစ်ခုစလုံးလုံးလို့ရသလားမရဘူးလားရပါတယ်ဗျကိုသိတဲ့အကြောင်းအဆိုရင်နားတရားနာမယ်ဉာဏ်ဘာဖြစ်တာလဲခန္ဓာစိုက်ကိုမသိတဲ့အကြောင်းအဆိုရင်တော့တရားဘာဟောတာလဲဂရုစိုက်မယ်ဟုတ်ပြီနော်ကိုသိတဲ့ဥပမာကိုလာပြီးဆိုတာနဲ့တခါလေနားတရားနာမယ်ဉာဏ်ဘာဖြစ်တာလဲအဲ့ဒါနီလာမယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုမသိတဲ့အကြောင်းအရာတွေလဲတခါလေနားတရားနာဉာဏ်ခန္ဓာစိုက်ဆိုတော့တရားလည်းဘာမှလည်းမသိခန္ဓာလည်းဘာမှလည်းမသိတရားဝဲလည်းပြီးသွားရောဟဲ့နင်ဘာသိလဲပေါ့တော့ပါရဲ့လားအဲ့တော့တမာရီရှိမှဒီနှစ်ခုသလုံးဘာဖြစ်တာလဲလုံးလို့ရတာဒီနှစ်ခုကိုလုံးတဲ့အခါမှာတော့မှကိုသိတဲ့အကြောင်းအရာကိုဟောနေမှနားတရားနာပြီးဉာဏ်ဘာဖြစ်တာလဲခန္ဓာစိုက်ဦးဇင်းတို့ကရန်ရင်းချက်သေးတာမဟုတ်ဘူးဟုတ်ပြီနော်အဲ့ဒီအနတ္တလက္ခဏာတုတ်ကိုနားတဲ့သောတာပန်နေလို့ပါလေတို့မရင်းချက်သေးဘူးဒါကြုံလုံးပြောတာပါကဲတော့ပြီအဲ့ကြောင့်မလို့ပြင်နိုင်ကံမရနှစ်ခုပေးထားတဲ့အခါမှတ်တဲ့အခါမှာအဲ့လိုသိကြပါလေမှတ်ပါဒါဖြင့်ဖောင်းနေပိန်နေမှတ်လာတယ်နည်းနည်းလေးစိတ်ထဲမှာတစ်ခါလေးစဉ်းစားကြည့်တယ်ဖောင်းနေပိန်နေဖောင်းနေပိန်နေဖောင်းနေပိန်နေဟုတ်တယ်ဘုန်းကြီးပြောတဲ့အတိုင်းပဲဖောင်းနေဆိုရင်မှတ်လိုက်တယ်လှုပ်ရှားတာပဲသိတယ်ပိန်နေဆိုမှတ်လိုက်တယ်နည်းနည်းလေးလေးစားတာပဲသိတယ်ဒါပဲဒီတဲ့ပို့ပြီးတော့လည်းမသိဘူးနောက်ကြတော့ဖောင်းတာပိန်တာကဟိုအရန်ကြီးလည်းမဖောင်းတော့အရန်ကြီးလည်းမပိန်တော့လှုပ်တဲ့စုံလေးဘာဖြစ်တာလဲလှုပ်တော့တာဒါရှုမဲ့တဲ့လူတွေအကုန်သိဆုံးပဲဟုတ်ပြီနော်ဒီကကြတော့ဦးသိန်းတို့ကတော့အလေးချင်းအားကောင်းနေလို့ဖောင်းစားဖောင်းလဲဖောင်းဆုံးကိုအသေးချာစူးစိုက်မှတ်ဆိုတော့လှုပ်ုံလေးလှုပ်တဲ့လူကအစလည်းမရှိဘူးအလယ်လည်းမရှိဘူးအစုံလည်းမရှိတော့အရှင်ပြစလည်းဆုံးကဘယ်လိုမှတ်မှာလဲလာမေးရောသဘောပါရဲ့လားအေးစလည်းဆုံးဆိုတော့စပြီးတပြမှတ်ကသာနည်းနည်းလေးဘာဖြစ်တာလဲတဖြည်းဖြည်းနဲ့ဖောင်းသွားပြီးတဖြည်းဖြည်းပိန်သွားတဲ့အချိန်မှာတော့အစလည်းဆုံးရှိတယ်နောက်ကြတော့ဒီရှုမှတ်အားကောင်းတဲ့ခါထက်ကနေလှုပ်ယုံဖောင်းတာလည်းမဟုတ်တော့ပိန်တာလည်းမဟုတ်တော့လှုပ်တဲ့စုံလေးဘာဖြစ်တာလဲလှုပ်တော့တာအဲ့ဒါအစလည်းဆုံးသွားမချနဲ့ဟုတ်ပြီနော်ဒါကစပြီးတော့မှတ်လို့ရတဲ့အချိန်သာအစလည်းဆုံးဘာဖြစ်တာလဲမဲအစလည်းဆုံးမှတ်လို့များတဲ့အချိန်မှာလှုပ်တာသိရင်လုံတော့ပြီကဲတော့ပြီအဲ့တော့အဲ့လိုမှတ်လိုက်လို့စိတ်ထဲမှာလွဲလာပြီဆိုလို့ရှိရင်ဒီဖောင်းတဲ့ပိန်တွေကိုမှတ်တာတောင်မှတယောက်နဲ့တောင်မတူဘူးတချို့ကဖောင်းတဲ့ပိန်တဲ့တော်တော်လေးသူ့စိတ်ထဲမှာအားရတချို့ကကြတော့ဗာလဲဖောင်းနေပိန်နေဒီလိုမှတ်တာမရှိဘူးလားဇေယိုက်မတူဘူးဟုတ်ပြီနော်တချို့ကအေးစစ်စစ်ပဲနေတတ်တဲ့လူကဖောင်းတဲ့ပိန်တဲ့ဒါပဲဟုတ်ပြီနော်ဟိုနေရာဆက်ဒီနေရာဆက်စိတ်မြန်လက်မြန်ဘာဖြစ်တာလဲဖောင်းနေပိန်နေသူကအဲ့လိုကိုမှတ်လိုက်မှဘာဖြစ်တာလဲအဲ့တော့တောင်းတဲ့တော့ပါမီချင်းမတူဘူးလေးလာထားရင်မတူတဲ့အတွက်သွားမညိနဲ့အရေးကြီးတာဘလို့မှတ်ပြစ္ဆုတ်ပန်တက်ဘာဖြစ်တာမိရဦးဇင်းကသဘောပါရင်နော်ဘလို့မှတ်ဘာလို့ရမှာလဲပြစ္ဆုတ်ပန်တက်သိရမယ်ဘယ်သူမှလည်းမားတယ်သွားမငင်းနဲ့ဟုတ်ပြီနော်သွားငင်းအဲ့ဒါစိတ်ကလေးရောဖြစ်ပြီးတော့ရှိတာမှကိုယ့်ရဲ့လေးရှိတာစိတ်ကလေးရောဖြစ်နေရတယ်အဲ့ဒါပြီးသွားလိမ့်မယ်ဒါကြောင့်ဖောင်းတဲ့ပိန်နဲ့မှတ်လို့လွဲလာပြီဆိုရင်ထိတာနဲ့တွဲမှတ်မယ်ဘာနဲ့တွဲမှတ်မလဲဖောင်းတဲ့ပိန်နဲ့ထိတယ်ဘယ်ဒီမှာထိတာနဲ့တွဲမှတ်လို့မရဘူးလားဖောင်းတဲ့ပိန်နဲ့ထိတာညာတယ်မှာထိတာနဲ့တွဲမှတ်လို့မရဘူးလားအခုဈဉ္ကြံလျှောက်တဲ့အခါမှာဘယ်လန်းနဲ့ညာလန်းနဲ့ဘယ်လန်းနဲ့ညာလန်းနဲ့ဘယ်လန်းနဲ့ညာလန်းနဲ့အဲ့ဒီဘယ်လန်းနဲ့လှမ်းနေလို့မှတ်ပြီးတော့ရင်ညာလန်းတဲ့ဘက်ကိုဘာဖြစ်တာလဲမှတ်ရတော့မယ်ဆိုတဲ့ဥတည်တဲ့စိတ်ကလေးမရှိဘူးလားညွတ်တဲ့စိတ်ကလေးမရှိဘူးလားအဲ့ဒါလေးကအမှတ်မြင်လာတော့ဟိုဘက်ရောက်လိုက်ဒီဘက်ရောက်လိုက်ဟိုဘက်ရောက်လိုက်ဒီဘက်ရောက်စိတ်ထဲမှာညာထဲမှာအဲ့လိုထင်းမလာဘူးလားအေးအခုလည်းဗာလဲဆိုတော့အဲ့ဒါတွေကဝရိယကိုအားပေးတာဟုတ်ပြီနော်အခုလည်းဗာလဲဖောင်းနေပိန်နေဖောင်းနေပိန်နေဖောင်းနေပိန်နေနည်းနည်းလွဲလာပြီမရဘူးဒီအလေးချင်းကရနေတာလေတချို့ဆိုရင်ကိုယ့်အိမ်မှာလည်းကိုတခါလေးအချိန်ရတယ်လို့အားထုတ်နေတာဒီမှာစကန်ဝင်နေဆိုတာအခုဒီနေရာရောက်လာမှသာအစ်စ်လို့ပြောတာသူကသူအားထုတ်တာတွေကတခါလေးကြားလာပြီအဲ့တော့ဘာပြောချင်တာလဲဆိုတော့နည်းနည်းလေးမှတ်လိုက်တာနဲ့မှတ်သားကြလာရင်လွဲလာရင်ဝရိယဘာဖြစ်တာလဲ
ရော့ဝရိယရောက်ရင်စိတ်ကူဝင်တော့မယ်ဒါပိုင်ပိုင်နေတည်ပြီးသားပဲအဲ့တော့လွဲလိုက်ပြီဆိုတာနဲ့ဗာဖြစ်တာလီဖောင်းတော့ပဲတိုးရင်တိုးဖောင်းတယ်ဟုတ်ပြီနော်အဲ့ဒါဝရိယကိုအားပေးတယ်ဒါမှမဟုတ်လေဖောင်းတယ်ပိန်တယ်ထိတာနဲ့တွဲမှတ်လို့မရဘူးလားဖောင်းတယ်ပိန်တယ်ဆိုရင်လှုပ်တာထင်ကြတယ်ထိတယ်ဆိုရင်ပြောတယ်မှားတယ်သဘောရှိတယ်လှုပ်တာနဲ့ပြောတာမှားတယ်တူလားမတူဘူးအဲ့တော့အမှတ်မြင်လာတော့လှုပ်လိုက်ပြောလိုက်မှားလိုက်လှုပ်လိုက်ပြောလိုက်မှားလိုက်ယုတ်ဒီမက်စိတ်လေးတွေကပြောင်းပြောင်းမနေဘူးလားအရှုခံလည်းပြောင်းမနေဘူးလားဟုတ်ပြီပြောင်းတာမြဲတာလားမမြဲတာလားဦးဇင်းဘသဘောပါရဲ့လားအဲ့ဒီအတိုင်းအစီတကြဘာဖြစ်တာလဲသွားမှာဘာမှအဆင့်ကျော်လို့မရအောင်ရိုးသေးလေးလေးစားစားဘာဖြစ်တာလဲမှတ်ကိုယ့်အကိုညံစင်းနေဘလောက်ပဲနာခဲ့ဘလောက်ပဲအားထုတ်ခဲ့ဘယ်နှစ်ပဲအားထုတ်ခဲ့ဘယ်စကံပွဲမှာတော့ဘလို့သင်္ခါရုပ္ပခညံကိုပဲရောက်ခဲ့လက်ရှိအခုအားထုတ်နေတဲ့ပြစ္ဆုတ်ပံတမာတိနဲ့အရှုခံနဲ့ပဲအရေးကြီးတယ်ဦးဇင်းဘသဘောပါပြီနော်ကျန်တာတွေကအကုန်လုံးဖြစ်ပြီးတော့ဘာဖြစ်တာလဲပြက်ခဲ့ပြီလေမညံပူညံမမရရင်ဘာမှအဆင့်မတတ်မှတ်နဲ့တချို့ကကြာအရန်သိကျင်တယ်ဟုတ်လားသိကျင်လို့လေအဆင့်တတ်မှတ်တဲ့ရိတ်တာတွေပေါ်လာတာပဲတချို့ကတပြည့်တော့ဘယ်အဆင့်ရောက်ပြီလဲဒီတော့ဘယ်ဆင်းရောက်လဲအထုတ်တာ2ရက်တစ်ပိုင်းရှိသေးတယ်ဟုတ်တယ်တပည့်တော်ဘယ်ဆင်းရောက်ပြီလဲကိုယ့်ဘောက်ကိုဘယ်ဆင်းရောက်လို့ရောက်မှမသိပဲနဲ့သူများဆုံးဖြတ်မှသိမှာဆိုတော့ကဲစဉ်းစားကြည့်ပါဦးမင်းရဲ့ဘုံညာရရင်ကိုရတာကိုရမှမသိနိုင်ဘူးလားမလေးယုံနံကွဲတာတော့မှထူးရတာဗျာဟိုတဲငုဆရာတော်ဘုရားကြီးကိုတော့လာမပြောနဲ့ပေါ့အဲ့ဒါတော့တသိန်းမှတရားလောက်ဖြစ်တဲ့ကိစ္စဟိုလူတိုင်းကတော့အထိုက်လောက်ကိုယ့်ဘောက်ကိုယုံနံကွဲရင်လည်းဘာဖြစ်တာလဲအရန်သိတာဖြစ်မြင်တယ်သိတာအစိတ်တွေကရှင်လန့်တက်ကြွဟာဘာပဲကြည့်လိုက်ဒုက္ခကြီးပဲမြင်နေတာပဲဘာပဲကြည့်မမြင်တာကြီးပဲဟိုစမတ်ကစားတော့ကြတော့အရှုခံကိုကြောင်းကြစားပြီးလိုက်ပြီးတော့ဝရိယဥဆောင်ပြီးတော့တမာရီကနောက်ကလိုက်မှတ်ရတော့မှတ်တာမပင်ပန်းဘူးလားစွန်းစားတဲ့အခါမှာမှတ်တာမပင်ပန်းဘူးလားစားတာပင်ပန်းတာလားမှတ်တာပင်ပန်းတာလားမှတ်တာပင်ပန်းတာစားတာဘာမှပင်ပန်းအောင်အနည်း50စားလာတာ easy ပဲဟုတ်တယ်မလားအခုဒီစကံပွဲရောက်မှဒီ9ရက်မှတခါတည်းမှတ်ရတော့တာပဲဟုတ်တယ်မလားလှမ်းတယ်ဇွန်းကိုင်းတယ်လှမ်းတယ်ခက်တယ်အဲ့ဒါတောင်မှအချက်တိုင်းဘာဖြစ်တာလဲမမှတ်နိုင်စဉ်းစားကြည့်အချက်တိုင်းမမှတ်နိုင်လို့ရှိရင်သူတော်တို့မြင်တယ်မမှတ်နိုင်ကြက်သားလို့သိမှာပဲမြင်တယ်မမှတ်နိုင်ဝက်သားလို့ဘာဖြစ်တာလဲသိမှာပဲသိတဲ့နောက်ကဘာလာမှာလဲမြင်တဲ့နောက်မှာကြိုက်စိတ်လာလောဘဖြစ်တော့တာပဲဟုတ်တယ်မလားမြင်တဲ့နောက်မှာမုန်းစိတ်လာရင်ဒေါသပါလဲဖြစ်တော့တာကြိုက်မုန်းနဲ့ပြကိလေသာတန်တရာလေတော့မှာကြိုက်မုန်းပယ်ခွာမြင်ုံသာရှုပါယောဂီရဲ့ကြိုက်မုန်းပယ်ခွာပြီးတော့ဘယ်လိုရှုရမှာလဲမြင်ုံပဲရှုရမြင်တဲ့နောက်ကအတွေးပါဖြစ်တာလဲမလိုက်စီနဲ့ကဲတော့ပါဒါကြုံလို့ပြောတာပါအဲ့တော့ခုနဦးဇင်းပြောနေတာဖောင်းတဲ့ပိန်နဲ့ထိတယ်အဲ့လိုတွဲမှတ်လိုက်မယ်တွဲမှတ်လိုက်တဲ့အခါမှာလှုပ်ရှားတဲ့သဘောရဲ့ပြောတဲ့မှာတဲ့သဘောရဲ့မတူတာလေးကိုအမှတ်မြင်လောက်ချင်းပြောင်းတဲ့သဘောလေးတွေမသိရဘူးလားဒါကိုလိုချင်တာဒါမှမဟုတ်ဖောင်းတဲ့ပိန်နဲ့မှတ်မယ်လွဲလာရင်ဖောင်းတဲ့ပိန်နဲ့ပါလဲထိတယ်ဘယ်တင်မှဖောင်းတဲ့ပိန်နဲ့ထိတယ်ညာတင်မှစိတ်ဆိုတော့ဘယ်ညာဆိုကြမလို့ညှညွတ်ပြရမယ်ဟုတ်ပြီနော်အဲ့တော့ကိုယ့်ရဲ့စိတ်ကလေးကအခုဘယ်ဟိုဆိုပြီးတာနဲ့ညာဟိုပါလဲဆိုရမယ်ဆိုနှလုံးသွင်းလေးမရှိဘူးလားအဲ့ဒီနှလုံးသွင်းလေးချိလိုက်လို့အဲ့ဒီအားနေတဲ့အချိန်လေးမှာစိတ်ကူးကဘာဖြစ်တာလဲမထွက်တော့တာနှမလို့ချင်းအဲ့ဒီအချိန်လေးမှာစိတ်ကူးကဘာဖြစ်တာလဲထွက်တယ်ဒါကြောင့်လို့ဒါဟာတမာတိနဲ့ဝရိယကိုညှိပေးတာဘာနဲ့ဘာကိုညှိပေးတာတခုတည်းဖောင်းနေပိန်နေတချို့မျိုးဆိုရင်တဏှာကြီးလုံးဖောင်းနေပိန်နေတချို့မျိုးဆိုရင်ထိုင်နေထိတယ်ကိုတဏှာကြီးလုံးဘာဖြစ်တာလဲထိုင်နေထိတယ်တဏှာကြီးလုံးထင်ရှားလားမထင်ရှားလေတပြည့်တော့ဖောင်းပိန်ပဲသူကနည်းနည်းမှမလျှော့ဟုတ်တယ်မလားမထင်ရှားလဲဘာဖြစ်တာလဲဖောင်းပိန်ပဲတပြည့်တော့ဖောင်းနေပိန်နေမထင်ရှားလဲသူကပါဇက်ကဘာဖြစ်တာလဲဖောင်းနေပိန်နေစိတ်ကအားများတော့ဆရာတော်မင်းကပြောလို့ပါဇက်ကပါစီဘာမှလုံနေပါလားဖောင်းနေပိန်နေရွတ်တယ်လောပါရဲ့လားဝိပဿနာဘာလုပ်လဲစိတ်လို့ဒါဖြင့်ဒီယုတ်ကစူးစိုက်ရမှာလားစိတ်ကစူးစိုက်ရမှာဒါပဲအဲ့ဒီစိတ်အားပဲစိုက်မယ်ဟုတ်ပြီနော်တချို့ကကြလဲအဲ့ဒီဖောင်းတဲ့ပင်နဲ့မထင်ရှားလို့တဖြည်းရှိကိုငိုင်းလာတာဘာလို့လဲတပည့်တော့ဖောင်းတဲ့ပင်နဲ့မထင်ရှားတော့စိုက်မှတ်တာတဲ့စိုက်မှတ်တာကစိတ်အားမစိုက်ပဲနဲ့ယုတ်ကပါဘာဖြစ်တာလဲဘောလာအဲ့ဒါကိုသွားပြီးငိုက်တယ်လို့သွားပြီးတော့သွားမပို့နဲ့စိတ်ဆိုးရောဟုတ်ပြီလားသူကဘာစိုက်နေတော့ဖောင်းတဲ့ပင်နဲ့ဘယ်ရောက်သွားဖောင်းတဲ့ပင်နဲ့မတင်ရှားပါဘူးဆို तू ကတခါလေးစိုက်မဲ့နေတခါလေးဒလိုဖြစ်လာတာအဲ့ဒါငိုက်တာမဟုတ်သိတာလေမျက်မှောင်ကြုံထားတာငိုက်တဲ့လူမျက်မှောင်မကြုံဘူးဟုတ်ပြီနော်ဘာပြောချင်တာလဲဆိုတော့ဘာလို့မှစိတ်အားစိုက်မှန်ဘာလို့မှလဲစိတ်အားစိုက်မှပါစိတ်လို့ဖြစ်တဲ့အတွက်ဟုတ်ပြီနော်အဲ့တော့ဖောင်းတယ်ပိန်တယ်လွဲလာတယ်ဘယ်လိုမှတ်မလဲဖောင်းတယ်ပိန်တယ်ထိတယ်ကဲထိုင်တိသမားထိုင်တယ်ထိတယ်လွဲလာရင်ဘယ်လိုမှတ်ထိုင်တယ်ထိတယ်ဟုတ်တယ်မဟုတ်လားထိတဲ့ချက်တွဲမဲ့ထိုင်တိမထင်ရှားရင်ဖောင်းပိန်မဲ့ဖောင်းပိန်မထင်ရှားရင်ထိုင်တိမဲ့ကိုစပြီးတည်တာကတော့ဖောင်းပိန်အာတန်တဲ့လူကဖောင်းပိန်နဲ့တည်လို့ရတယ်ထိုင်တိအာတန်တဲ့လူကထိုင်တိနဲ့ပါလေတည်လို့ရသို့တော့ရှုမှတ်လို့အသားကျလာပြီဆိုလို့ရှိရင်တော့ဖောင်းပိန်မထင်ရှားရင်ထိုင်တိဘာဖြစ်တာလဲမှန်သူတော်ကောင်းတို့မနေ့ကပြောခဲ့တဲ့အရှုခံပါလေနေရာမရွေးနဲ့အချိန်မရွေးနဲ့အရှုခံအရှင်ရလာပြီဆိုလို့ချင်းသူတော်ကတော့ငါဖောင်းပိန်မမှတ်တတ်တယ်ထိုင်တိမမှတ်တတ်ဟာဖောင်းပိန်ကအများနဲ့မထင်ရှားဘူးဗျာသဘောပါရဲ့လားတပည့်တော်ကတော့ထိုင်တိပဲမှတ်တတ်တယ်ဖောင်းပိန်မမှတ်တတ်ဟာဖောင်းထိုင်တိကအများနဲ့မဖြစ်တာလေမထင်ရှားဘူးမထင်ရှားရင်ဖောင်းပိန်မှတ်ရမှာပဲသဘောပါပြီနော်ဟိုဝင်လေထွက်လေလဲအ
လေ့ကျင့်လုပ်တာဘာဖြစ်လို့လဲတဲ့ဘိုက်အောင်တဲ့ခါကျဖောက်ပိန်မှတ်လို့ရသေးလားအဲ့တော့ဘယ်လိုမှတ်မလဲဝင်လေတွက်လေမှတ်တခါလေနှာစည်းတာတွေနှာပိတ်တာတွေမရှိဘူးလားဒါပြင်ဝင်လေတွက်လေသမားလည်းနှာပိတ်တော့မှတ်လို့မရရင်ဖောက်ပိန်မှတ်လို့မရဘူးလားဟောပြောချင်တဲ့သဘောကကိုဦးစားပေးပြီးမှတ်တာတော့ဖောင်းပိန်ကိုဦးစားပေးမှတ်လို့ရတယ်ဝင်လေတွက်လေလည်းဘာဖြစ်တာလဲကိုကအာတုတက်ကထင်ရှားရင်မှတ်ကြည့်လိုက်တော့ဘာဖြစ်တာလဲအလေးချင်းလေးရတယ်အလေးချင်းလေးရတော့ဘိုင်းနာပြီဆိုတော့ဖောင်းပိန်မှတ်လို့မရရင်ဘာမှတ်မလဲဝင်လေတွက်လေမှတ်မယ်ဒါကိုယ့်ပေါ်မှာပဲမူတည်ရဟုတ်ပြီနော်တော်ပြီဒါကြောင့်မလို့ပင်တိုင်းကမ္မဋ္ဌာန်းဖောင်းပိန်ထိုင်တိပေးတာလေဒီနှစ်ခုကိုလွယ်လာပြီဆိုရင်တွဲပြီးဘာဖြစ်တာလဲမှတ်လို့ရတယ်အဲ့လိုမှတ်ရင်လည်းစိတ်ကူးဝင်လာမယ်စိတ်ကူးကိုဘယ်လိုမှတ်ဟုတ်ပါတယ်စိတ်ကူးတဲ့မှတ်ဘယ်လိုမှတ်မှာလဲဆိုတင်းတင်းရင်ခတ်သက်မှတ်ရမယ်မိမိလက်ထဲကပစ္စည်းတစ်ခုကိုယူပြီးတော့ထွက်ပြေးသွားတဲ့လူနောက်ကိုမိမိပစ္စည်းရအောင်ပြန်လိုက်တဲ့အခါမှာသူပြေးတဲ့နှုံးတဲ့မြန်အောင်ပြေးမှသူ့ကိုပါလဲမိတာအခုကစိတ်ရဲ့တန်တတိအစဉ်ဖြစ်တဲ့ရှစ်စိတ်ကစိတ်ကူးတယ်နောက်စိတ်ကစိတ်ကူးတယ်လို့ဘာဖြစ်တာလဲမှတ်တာဖြစ်တဲ့အတွက်ဒါကိုပဲပြစ္ဆုတ်ပန်တဲ့တယ်လို့ပဲပြောရတာအဲ့တော့အခုသူတော်ကောင်းတို့ပဲစိတ်ကူးတာကိုစိတ်ကူးနဲ့မှတ်လို့ရနေတာပဲဟုတ်တယ်မဟုတ်လားအဲ့တော့ဗာလေတင်းတင်းရင်ခတ်သက်မှတ်မယ်စိတ်ကူးတယ်ကြံစီတယ်စဉ်းစားတယ်တွေးတယ်ဒီလိုတွေးတယ်မှတ်ရင်တစုံတစ်ယောက်ကိုမြင်အဲ့ဒီမြင်တဲ့လူနဲ့စကားပြောရင်အဲ့ဒီအတိုင်းမှတ်ပါဟုတ်ပြီနော်ဘာကြောင့်လဲဆိုတော့တမာရီယာမကောင်းခင်မှာအဲ့ဒီစကယ်လုံးတိုင်းဟာမိမိရဲ့အရှုဉဏ်ကိုအရှုခံစီကိုတွန်းပြီးပါဖြစ်တာလေပို့ပြီးတာတနည်းအားဖြင့်လမ်းလျှောက်တက်ခါကျခလေးကိုလူကြီးကထိမ့်ပြီးတယ်လို့ပဲအဆိုကဟုတ်ပြီနော်ဘယ်အချိန်မှလဲတမာတိမရှိခင်ဘယ်အချိန်မှပါလဲတမာတိတကယ်ရှိလာတဲ့အခါကျတော့ဖောင်းတယ်လို့ဆိုလို့မရဘူးဖောင်းတယ်ဆိုတာနဲ့ဟိုမှာလှုပ်တာတွေအများကြီးပါဖြစ်တာလေဖြစ်နေပြီအဲ့ဒီအချိန်မျိုးကျတော့မဆိုနဲ့တော့အသားလေးကြည့်နေရင်းနဲ့ဟလာတမာတိကကျဲသွားပြီပြန်ပြီးတော့အဆိုထဲလို့ရပြီဆိုရင်အဆိုပြန်ပြီးပါဖြစ်တာလေထဲ့မယ်ဒါမှမဟုတ်ဒီနေရာမှာပြောချင်တာကမှတ်လဲမှတ်ပါကြည်လဲကြည့်ပါဆိုတဲ့နေရာမှာတမာတိမရတဲ့အချိန်မှာမှတ်ရမယ်တမာတိရတဲ့အချိန်မှာပါဖြစ်တာလေကြည့်ရတမာတိမရတဲ့အချိန်မှာမှတ်ဖဲနဲ့ကြည့်လို့ရှိရင်စိတ်ကူးတွေပါလေဝင်တတ်တယ်တမာတိရပြီးတော့ကြည့်ရမယ့်အချိန်မှာမကြည့်ဘဲနဲ့မှတ်နေလေတရားသဘောတွေပါဖြစ်တာလေမထင်ရှားဘူးဦးဇင်းပြောတာသဘောပါပြီလားဒါသူ့နေရာနဲ့သူပဲမျက်မှတ်တတ်တာပဲအဲဒါကြောင့်မို့မှတ်လဲမှတ်ရမယ်ဘာလို့ရမှာလဲကြည့်ရမယ်မှတ်မှာဘယ်ချိန်မှတ်မှာလဲတမာတိမရှိတဲ့အချိန်မှတ်ရမယ်ကြည့်တာဘယ်ချိန်ကြည့်ရမှာလဲတမာတိရှိရင်ကြည့်ရမယ်တခါလဲပြတ်တမှတ်တာပါဟုတ်ပြီနော်အဲ့တော့တမာတိမရှိတဲ့အချိန်မှာမှတ်ဖက်နဲ့ကြည့်ရင်ဘာတွေလာတတ်လဲစိတ်ကူးလာတတ်လေတမာတိရှိနေတဲ့အချိန်မှာမကြည့်ဘဲနဲ့မှတ်နေရင်လည်းဘာမထင်ရှားဘူးလေတရားသဘောတွေမထင်ရှားဘူးသူတော်ကောင်းလို့အရန်ရေးကြည့်တယ်ဟုတ်ပြီနော်ဒါကြောင့်မို့လို့ဘာဖြစ်တာလဲမှတ်လဲမှတ်ပါကြည်လဲကြည့်ပါဒါမျက်မှတ်တတ်တာပဲတချို့ကကြတော့ဘာဖြစ်တာလဲဘာမှမှတ်စရာမလိုဘူးတဲ့မှတ်တာတင်ညာကြီးဟုတ်တယ်မဟုတ်လားတင်ညာကြီးဆိုတော့တို့ကကြည့်အောင်ပဲကြည့်မယ်ဘာတမာတိမရှိဘဲနဲ့ကြည့်တဲ့အခါကျတော့ကြည့်လို့ရခဏပဲပေါ့ပြီးတော့စိတ်ကူးတွေဝင်တာပဲဟုတ်ပြီလားဒါကြောင့်မလို့မှတ်လဲမှတ်ပါကြည်လဲကြည့်ပါအဲ့ဒါအမှန်တန်ရေးကြည့်ပါတယ်ဒါကြောင့်မလို့အဓိကဘာလဲစိတ်ကူးကိုမှတ်တဲ့ကံမှာတင်းရင်ခတ်သက်မှတ်မယ်နောက်တစ်ခုစိတ်ကူးတယ်လို့သိလိုက်တာနဲ့ချက်ချင်းပြန်ပြီးဘာဖြစ်တာလဲမစွဲနဲ့ဒါလည်းအများကြီးပြောတယ်တချို့ရင်းချက်တဲ့ယောဂီကဘာလာလျှောက်လဲဆိုတော့အရှင်မစိတ်ကူးတယ်လို့သိတယ်နဲ့စိတ်ကူးကမရှိတော့ဘူးလေအဲ့တော့တပည့်တော်မှတ်တော့မဟုတ်ပါဘူးနည်းနည်းမှတ်လိုက်ပါအောင်သဘောပါရဲ့လားမမှတ်တော့ဘူးဆိုတော့မှတ်တဲ့အလေးချင်းဘာဖြစ်တာလဲမရှိတော့ဘယ်လိုဖြစ်သွားစိတ်ကူးတယ်လို့သိတာနဲ့ဖောင်းဝင်ပြန်မှတ်လိုက်စိတ်ကူးတယ်လို့သိတာနဲ့ဘာဖြစ်တာလဲဖောင်းဝင်ပြန်မှတ်လိုက်တော့စိတ်ကိုပြန်ဆွဲလို့ဖြစ်တယ်ဦးဇင်းပြောသဘောပါရဲ့လားအဓိကစိတ်ကလွတ်လဲထားတာမလို့ဘူးချုပ်လဲထားကြမလို့ဘူးချုပ်ထားရင်ဒေါသအစုံလွတ်ထားရင်လောဘအစုံဝိပဿနာကလောဘဒေါသကင်းရအလယ်လန်းနေဘာဖြစ်တာလဲသွားမှဖြစ်တဲ့သူစိတ်ဖြစ်တဲ့အတိုင်းသိအောင်ဘာဖြစ်တာလဲမှတ်မယ်စိတ်ကူးတယ်လို့သိလိုက်တယ်မှတ်တယ်စိတ်ကူးကရက်သွားပြီပဲမမှတ်တော့ဘူးအဲ့လိုမလုပ်ပါနဲ့သိလိုက်တာနဲ့ဘာဖြစ်တာလဲစိတ်ကူးတယ်နည်းနည်းမှတ်လိုက်ပါအောင်2ချက်3ချက်လောက်မှတ်လိုက်ပြီးမှဖောင်းတဲ့ပိန်နဲ့ဘာဖြစ်တာလဲပြန်မှတ်စိတ်ကူးထဲမှာကောင်းတဲ့အတွေ့လေးလာမယ်မကောင်းတဲ့အတွေ့လေးလာမယ်ဟုတ်ပြီဒီနေရာမှာအရှုခံမရွေးနဲ့ဆိုတာကိုပြောချင်တာတို့ကများသောအားဖြင့်ကတခါလေဖောင်းတဲ့ပိန်နဲ့မှန်ရင်နဲ့မကောင်းတဲ့အတွေ့တွေလာရင်ငါတရားအားထုတ်နေတာဒီအတွေ့တွေဘာဖြစ်လို့လာတာလဲဆိုတော့ကိုယ့်လည်းမကြည်မနဲ့ဖြစ်တတ်တယ်ဟုတ်ပြီနော်နောက်တစ်ခုကကိုယ့်လည်းမကြည်ညိုဘူးတရားတွေအားထုတ်နေတာတောင်တရားအားထုတ်နေတာတောင်ဒီလိုမဟုတ်တဲ့အတွေ့တွေလာနေဆိုတော့ငါတရားရမှာရပါမလားဒီလိုလဲဝိသိကိစ္စဖြစ်တတ်တယ်ဒါကြောင့်မလို့ဦးဇင်းရှင်းပြတယ်တရားအားထုတ်နေရဆိုတာမပြည့်စုံသေးဘူးမတန်ရှင်းသေးလို့ဘာဖြစ်တာလဲအားထုတ်တာဆိုတော့မတန်ရှင်းတဲ့အတွေ့တွေလည်းမလာနိုင်ဘူးလားကဲမင်းမဲ့အဲ့ဒီမတန်ရှင်းတဲ့အတွေးတွေကိုတွေးခြင်းလို့တွေးတာလားမတွေးဘဲနဲ့လာတာလားမတွေးဘဲနဲ့လာရင်ငါလားစိတ်လားလောဘသေးချဖြစ်ပါရန်ရေးကြည့်တယ်ဟုတ်ပြီနော်ကိုမဖြစ်ချင်မဲနဲ့ဘာဖြစ်တာလဲဖြစ်တာဆိုတော့အစိုးရသလားအစိုးမရဘူးလားကိုမဖြစ်ချင်မဲနဲ့ဖြစ်တာဆိုဆင်းရဲသလားချမ်းသာသလားမဖြစ်ချင်မဲနဲ့ဖြစ်တယ်ဆိုမြဲသလားမမြဲဘူးလားဒါပဲအနိစ္စဒုက္ခအနတ္တတရားတွေကြီးပဲရှင်းရှင်းပြောရလို့ချင်းအဲ့ဒီကာမဂုဏ်တရားတွေကိုကိုမတွေးဘဲနဲ့ဖောင်းတဲ့ပိန်နဲ့မှတ်နေတဲ့အလကားနေအဲ့ဒီကာမဂုဏ်တရားတွေကလိုဘာဖြစ်တာလဲဝင်းလာတာဆိုတော့ကိုမဖြစ်ချင်ဘဲနဲ့ဘာဖြစ်တာလဲဖြစ်ရအဲ့ဒီမှာစဉ်းစားကြည့်တယ်အဲ့မှာသိရတယ်အများကြီးပဲ
ဒီစိတ်ဟာကောင်းတဲ့အလုပ်ကိုလုပ်နေတာမဖြစ်ချင်မဲ့တောင်ဖြစ်တယ်ဆိုရင်သူတော်ကောင်းတို့လောကမှာဟုတ်လားဒီပြောကြဆိုကြလောဘဒေါသနဲ့ပြောပြီးဖြစ်ချင်တဲ့စိတ်နဲ့သာလုံးမယ်ဆိုရင်ပို့ပြီးတော့မဆိုးဘူးလားသဘောပါရဲ့လားအဲ့တော့တရားအထုတ်တဲ့လူကအမှန်တိုင်းသိလာတယ်ဩဒီမှာဖောင်းတဲ့ပိန်နဲ့ထိုင်နေထိတယ်ဒီလောက်သူတော်ကောင်းတရားတွေလည်းနားနေတယ်သူတော်ကောင်းတရားတွေလည်းအထုတ်နေနေဒီလိုအထုတ်နေတာတောင်ဒီစိတ်ဘာဖြစ်တာလဲမဟုတ်တာဒီဖြစ်တယ်ဆိုရင်ငါတို့အပြင်မှာဒီလိုသွားလာနေတာဘာတတိယမှမရှိတာဘူးဒီစိတ်ဘာဖြစ်တာတော်တော်ဘာဖြစ်တာလဲဆိုးမှာပဲလောကလူသားတွေကိုခံမှန်းကြည့်လိုက်လို့ရတယ်ဒါကြောင့်မို့လို့ဘာဖြစ်တာလဲညီကိုမောင်နှမအချင်းချင်းအမွေကိစ္စနဲ့ဒါနဲ့ခုတ်ကြထစ်ကြတရားနဲ့တရားမကြည့်ချင်းမမြင်ချင်းတဖေးတဲ့တဖေးတဲ့မွေးထားတာတောင်မှဗျာမကြည့်ချင်းမမြင်ချင်းဖြစ်တာသူတော်ကောင်းတို့ဝမ်းထဲဖို့မကောင်းဘူးလားဒါဒစိမ့်နေမဟုတ်ဘူးဟုတ်တယ်မဟုတ်လားဒါခါလေအလုတ်ထဲမှာပဲအလုတ်ပေါ်ကိုင်းမဲ့ချင်းချင်းယာရုအစ်အတူတူချင်းပဲဒီယာရုတိုးတက်ဖို့နဲ့အထက်ရာရှိအဆက်အဆန်နဲ့ပတ်သက်ပြီးတော့ပဲတငယ်ချင်းချင်းကိုစင်ကူရောက်တာကြာပြီတခါလေပြဿနာဖြစ်ပြီးမကြည့်ချင်းမမြင်ချင်းဖြစ်ကြဘလောက်စိတ်မကောင်းတာဖြစ်တယ်မြန်မာလူမျိုးချင်းချင်းနိုင်ငံခြားတနေရာဒီမှာရောက်နေတာဗျာအလုတ်တစ်ခုတည်းမှာလောက်တာတကယ်တမ်းသူတို့ကရောက်ရင်လည်းကိုကူကြီးကိုတို့ကရောက်ရင်လည်းသူကူကြီးဒီလိုဖြစ်ရမှာမဟုတ်လားအဲ့ဒါမဟုတ်ဘူးယာရုတက်ဖို့ကိစ္စနဲ့ယာရှိနဲ့ပတ်သက်တဲ့ကိစ္စနဲ့ပဲပေါင်းတင်ဆက်တန်ရေးကိစ္စငွေရေးကြေးကိစ္စဒါတွေနဲ့ပဲတယောက်မျက်နှာတယောက်မကြည့်ကြအောင်ဖြစ်ရတာအဲ့ဒါဘာလဲဆိုအဲ့ဒီစိတ်ကိုငါလောက်လိုက်လို့သဘောပါရဲ့လားတကယ်တမ်းသူများကိုမနာလို့တာကောင်းတာလားမကောင်းဘူးလားမကောင်းမှန်းသိရင်အဲ့ဒီစိတ်မဖြစ်နဲ့ပေါ့ဗျာရလားမရဘူးဆိုတဲ့ငါလားစိတ်လားသဘောပါပြီလားအရန်ရေးကြီးတယ်ဒါကြောင့်အခုတရားထိုင်တဲ့အခါမှာကောင်းတဲ့စိတ်ကြီးပဲဖြစ်ပါမယ်ဆိုတဲ့အာမခံချက်ပါလေမရှိဘူးမကောင်းတဲ့စိတ်တွေမလာပါဘူးဆိုတဲ့အာမခံချက်လည်းပါလေမရှိဘူးဒါဆိုရင်အရှုခံမရွေးနဲ့ကောင်းတဲ့စိတ်ပဲဖြစ်ဖြစ်မကောင်းတဲ့စိတ်ပဲဖြစ်ဖြစ်လာသမျှအကုန်လုံးကအနိစ္စတရားဒုက္ခတရားအနတ္တတရားမှန်ဘူးလားမှန်တယ်ဒါဖြင့်အနိစ္စဒုက္ခအနတ္တတရားဆိုတော့သူ့တရားကတော့အနိစ္စဒုက္ခအနတ္တတရားပဲဒါပေမဲ့တို့ကအဲ့ဒီစိတ်ကိုမကောင်းတဲ့စိတ်လို့သတ်မှတ်နေတာအဲ့တော့မကောင်းတဲ့စိတ်ကအနိစ္စတရားပဲလို့သိအောင်မလုပ်ပြရမယ်ရှုမှတ်ပြရမကောင်းတဲ့စိတ်ကဒုက္ခတရားပဲလို့သိအောင်သိခံပြရမကောင်းတဲ့စိတ်ကအနတ္တတရားပဲဆိုတာသိအောင်ကိုယ့်လိုတိုင်းမဖြစ်တာဘာဖြစ်တာလဲကြည့်ရမယ်ဦးဇင်းဘသဘောပါပြီလားဒါကြောင့်အရှုခံရွေးတဲ့အကြောင်းဘာဖြစ်တာလဲမရှိဘူးတထိုင်အတွင်းမှာကောင်းတာလဲလာမှာပဲမကောင်းတာလဲလာမှာပဲသူတော်ကောင်းတော့ကောင်းတာကြတော့လဲမမှန်ဖြစ်ဘူးမကောင်းတာကြတော့လဲမမှန်ချင်ဘူးဟုတ်တယ်လားမဟုတ်ဘူးလားအဲ့ဒါကြရင်အဲ့ဒီစိတ်ရဲ့သဘောသိပါတော့မလားမသိရင်အဲ့ဒီစိတ်ခဏခဏလာနေမှာပဲလေဟုတ်ပြီနော်သူသဘောကိုသိမှသူ့ကိုဘာဖြစ်တာလဲနိုင်တာသူသဘောကိုသိရင် तू မလာတော့ဘူးဒုတိယအကြောင်းကိုသိချင်တယ်ဆိုရင်အဲ့လူဘယ်တော့နောက်ကနေလိုက်ကြည့်ရင်အဲ့လူဒီနေ့ဘာလုပ်တယ်ဘာပြောတယ်ဆိုတာမသိနိုင်ဘူးလားဒါပြင်ဒီစိတ်ဖြစ်တိုင်းရှုမှတ်နေဒီစိတ်အကြောင်းမသိနိုင်ဘူးလားသိရင်အဲ့စိတ်လာအောင်မလာတော့ဦးဇင်းကသဘောပါရဲ့လားယုံကြည်နဲ့မှတ်ပါဒီစိတ်မှတ်တိုင်းအဲ့ဒီစိတ်အကြောင်းကိုသိလာပြီဆိုရင်အဲ့စိတ်ဖြစ်စေအကြောင်းဘာဖြစ်တာလဲမရှိတော့မရှိရင်အေးစိတ်ကိုမှတ်ချင်တာမှတ်လို့ပါလေရလာပြီဒါကြောင့်မလို့စထိုင်ကြတဲ့ကတရားထိုင်တာငါထိုင်တာမဟုတ်ပါဘာလို့တာလဲရုပ်တည်နေနေပဲပေါ်လာတာလဲသင်္ခါရတရားပဲမှတ်တာကလည်းသင်္ခါရတရားရဲ့ပေါ်လာတာကလည်းယုံတဲ့နံပဲအမျိုးသားမျိုးသမီးဟုတ်သလားအခုဖောင်းတဲ့ပိန်နဲ့လှုပ်ရှားတဲ့သဘောစီဘာတရားအမျိုးသားလားယုတ်တရားလားအမျိုးသမီးလားယုတ်တရားလားသီလရှင်လားယုတ်တရားလားတိတာဘာတရားဒါဖြင့်နံတရားလားငါလားနံတရားလားသီလရှင်လားနံတရားလားအမျိုးသားလားနံတရားလားအမျိုးသမီးလားသဘောပါပြီနော်ဒါဆိုလို့ရင်ဖြည့်တဲ့အချိန်မှလည်းမဖြည့်ပါနဲ့တကယ်ရှုမှတ်တဲ့အချိန်မှလည်းအဲ့ဒီစိတ်ဝင်လာတဲ့အဲ့ဒီစိတ်တွေဘာဖြစ်တာလဲမိမိမဟုတ်ပါစိတ်တွေဘာဖြစ်တာလဲစိတ်ပဲဟုတ်တယ်မဟုတ်လားစိတ်ဟာမကောင်းတဲ့အာယုံကိုမသွားပါနဲ့လို့တားလို့ကောင်းတဲ့အာယုံမှာကြာထားလို့သဘောပါပြီနော်တော်ပြီအဲ့နှစ်ချက်ပဲဟုတ်ပြီနော်မကောင်းတဲ့အာယုံကိုမသွားနဲ့လို့ကောင်းတဲ့အာယုံမှာကြာထားလို့ဒါပြင်ဖောင်းတဲ့ပိန်ထဲမှာမြဲအောင်မှတ်ချင်တယ်မရဘူးသာမှတ်လိုက်တာသဘောပါပြီနော်ဒါကြောင့်မလို့မြဲအောင်ဆိုတဲ့ရည်ရွယ်ချက်ပါလဲမထားနဲ့ဖောင်းတဲ့ပိန်နဲ့စမှတ်တယ်ကိုမှတ်လို့ရသလောက်ဘာဖြစ်တာလဲမှတ်မယ်တော်ပြီဦးသိမသဘောပါရဲ့လားနမို့ရင်အဘဲတာလဲငါတမာရီအောင်ဒီဖောင်းတဲ့ပိန်နဲ့မှာငါတခါတည်းတော်တော်ကြာလေးကိုတီအောင်ငါကြိုးစားပြီးမှတ်မယ်လို့ပါမှတ်ကြည့်လေဟုတ်ပြီနော်မရပါဘူးဘာဖြစ်လို့လဲကောင်းတဲ့အာယုံမှာစိတ်ကကြာထားလို့ပါလေအမှတ်ရင်းတဲ့ကိုပဲသူ့ကိုမကျေနပ်တဲ့စိတ်တွေလည်းပေါ်လာမယ်မနာလိုတဲ့စိတ်တွေလည်းဘာဖြစ်တာလဲဖြစ်လာမယ်ကာမုံစိတ်တွေလည်းပါလေဖြစ်လာမယ်ဘာဖြစ်လို့ဖြစ်တာလဲမကောင်းတဲ့စိတ်ကိုမသွားပါနဲ့လို့တားလို့ပါလေငါလားစိတ်လားဒါဆိုရင်ရှုမှတ်နေနဲ့လည်းမကောင်းတဲ့စိတ်တွေလာမှာပဲသဘောပါပြီလားဒါပြင်အဲ့ဒီစိတ်တွေမလာသေးချင်ဘူးဆိုလို့ချင်းကျိုးနဲ့လည်းချုပ်ထားလို့မရအောင်အာနာနဲ့လည်းတားလို့ပါလေမရအောင်အဲ့ဒီစိတ်ရဲ့အကြောင်းသိအောင်မလုပ်ပေးရမှာသဘောပါပြီလားဒါပြင်အဲ့ဒီစိတ်ပေါ်လာတာနဲ့အမျှဆွဲရမှာလားမှတ်ပေးရမှာဦးဇင်းတို့ကသဘောပါပြီနော်ဒါပြင်အဲ့ဒီစိတ်ကမကောင်းဘူးဆိုပြီးတော့မရှုမှတ်မှတ်ပဲဘာဖြစ်တာလဲမနေပါနဲ့သူတော်ကောင်းတော့ဖောင်းပိန်ကိုမှတ်တာကိုပဲတရားလို့ထင်တယ်အဲ့ဒီမှတ်နေရင်နဲ့မကောင်းတဲ့စိတ်တွေဖြစ်သွားရင်ငါနဲ့ဘလို့ဖြစ်နာလဲဆိုရင်အဲ့ဒီစိတ်ကိုတော်တော်များများဖြတ်ချပစ်လိုက်တယ်ဟုတ်တယ်မဟုတ်လားအဲ့ဒီစိတ်ကိုနည်းနည်းလေးဘာဖြစ်တာလဲဒီစိတ်မကောင်းတော်ရင်ဖောင်းတဲ့ပိန်တွေပဲငါကြိုးစားမှတ်မယ်မရပါဘူးခဏနေပြန်လာတာပဲသဘောပါပြီလားဘာကြောင့်လဲဆိုတော့အဲ့ဒီစိတ်ကိုချုပ်လို့လည်းမရဘူးလွတ်ထားလို့လည်းမဖြစ်ဘူး तू သဘောကိုသိအောင်ပဲဘာလုပ်ရမှာလဲမှတ်ရမှာမမှတ်ဘဲနဲ့ကိုကအဲ့ဒီစိတ်ကိုဖျက်ချလိုက်တော့ तू ကသူ့အာယုံကို तू မသိသေးတဲ့အတွက် तू ပြန်လာမှာပဲလေသ
ဘောပါပြီနော်သူ့အာယုံကိုသိသွားပြီသူသဘောကိုသိပြီးသွားပြီဆိုရင်ကိုယ်ကိုနှောက်ယှက်လို့ပါလေမြင်ရတော့ဒါပြင်ရင်ကောင်းတဲ့စိတ်ပဲဖြစ်ဖြစ်မကောင်းတဲ့စိတ်ပဲဖြစ်ဖြစ်ဘာလို့ရမှာပါလဲလှူခြင်းတန်းခြင်းတဲ့စိတ်တွေဖြစ်တယ်ဘာလို့ရမလဲသူများကိုမကျေနပ်တဲ့စိတ်တွေဖြစ်တယ်ဘာလို့ရမလဲဘာဖြစ်လို့မှတ်မှာလဲသူ့သဘောသိအောင်ဘာဖြစ်လို့မှတ်မှာလဲသူ့သဘောသိတော့ तू ကလာသေးလားလာတော့ဒီအိမ်ကိုသွားပြီးခဏခဏလိန်တာအဲ့ဒီအိမ်ကကိုယ့်ကိုလိန်မှန်းသိနေပြီလူလိန်လို့သိနေပြီသွားလိန်လို့ရသေးလားဘာဖြစ်လို့လဲအဲ့ဒီအိမ်ကကိုယ်အကြောင်းဘာဖြစ်တာလဲသိနေသဘောပါပြီလားဘာရင်တော်ပြီပေါ်တိုင်းမပြတ်ရှုမှတ်နေလျင်ယုံနာနှမျိုးကြောင်းကျိုးသိမြင်မမြဲစင်ရဲ့ဉာဏ်တဲ့ပေါ်လွင်အနတ္တတိယနိဗ္ဗာန်ဝင်ပေါ်တိုင်းမပြတ်ရှုမှတ်နေလျင်ယုံနာနှမျိုးကြောင်းကျိုးသိမြင်မမြဲစင်ရဲ့ဉာဏ်တဲ့ပေါ်လွင်အနတ္တတိယနိဗ္ဗာန်ဝင်ဇာယတဘိကဝေမပမတထမပိဇာဝိပတိတာရိနောဟောထအယံဟောအမဂန္ဓုသာသနီသာသဝင်နှလုံးပျော်ပြောင်းအိုသူတော်ကောင်းတို့ဇာယတရှုကြကုန်လော့အမှတ်ကြကုန်လော့ပေါ်များအထုတ်ကြကုန်လော့မပမတထမိမိလော့လော့ဘောဘောဆဆမနေကြကုန်လင်ပစ္စာခွင်ကောင်းလွန်ပြီးသောနောင်ကာကာလ၌ပစ္စာတရားညောင်းဆောင်လဲလျောင်းရဖြစ်သောနောင်ကာကာလ၌ဝိပတိတာရိနောရှေးရင်ခါကအမထုတ်ခဲ့ရလေခြင်းဟူ၍ရှေးရင်ခါကမဲ့ဉဏ်ဘုံဉဏ်ရသည်အထိအမထုတ်ခဲ့ရလေခြင်းဟူ၍နှလုံးမသာရခြင်းသည်မဟုတ်တာမရှိကြကုန်လင်အယံဤကဲ့သို့တတိပေးရခြင်းသည်အမကန်စုစုထွတ်ထားမြတ်စွာဘုရား၏အနုသာသနီဆုံးမဖြစ်ပါပေတည်းအနုသာသနီလိုအင်းနှုံးပြထုံရာဖြင့်သုံးကြပါစေဆုံးမတော်မူကြပါပေတည်း